မင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့လာဝန်းအထာတေးမဲ့ YouTube Channel ကနေပြီးတော့ပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရရှင်ကျမတို့ရဲ့ Channel ကနေပြီးတော့ပရိသတ်တွေအားလုံးနားဆင်ဖို့အတွက်အချစ်ဇလံကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ဒီနေ့မှာတော့စာရေးဆရာမလွမ်းရှိပြိုရှိသားထားတဲ့အချစ်ကချူချူအနံ့ကပြင်းပြင်းဆိုရဲအချစ်ဇလံကောင်းရဲ့အစာဆုံးကိုတင်ဆက်ပေးဖို့အတွက်ရွေးချယ်ပေးထားပါတယ်ဒီတော့ပရိသတ်များအလောကအချစ်ဇလံကောင်းလေးမတင်ဆက်ခင်မှာထုံးစံအတိုင်းပဲကျမတို့ရဲ့ channel လေးကို like and subscribe လုပ်ပေးခဲ့ပါအောင်ရှင်ဇလံကအသေးတွေတင်တိုင်းမှာလည်းသိရှိနိုင်စေဖို့အတွက်ဒီနာက notification လေးကိုလည်းနှိပ်ပေးဖို့တောင်းဆိုပါရစေဟုတ်ကဲ့ပါပရိသတ်များရှင်ဒါဆိုရင်တော့အချစ်ဇလံကောင်းလေးကိုအခုပဲတင်ဆက်ပေးလိုက်ပါတော့မယ်ရှင်ဖိုင်မုံစာကြောင်းစင်းချိန်မှုခြေကတငယ်ချင်းတွေနဲ့အတူထမင်းစားဖို့ထမင်းကြိုက်ကိုပဲအပွဲဂျိုင်းအပေါ်ဆုံးအစဲမှာဖာအရှုပ်ကိုမြင်လိုက်ရှာတော့မို့ရုတ်တရက်မှာတော့လန့်သွားရှာတယ်ဟဲ့ချေရှော့ရေတောင်းလောက်အောင်အရုပ်တွေပါအလောက်လေးမလန့်ပါနဲ့ချေအရန်ကိုမှလန့်နေရမို့တငယ်ချင်းဖြစ်သူမေဦးကရှေဘူးကိုလှမ်းပေးရင်ပြောပါတယ်ချေလေမေဦးလှမ်းပေးတဲ့ရှေဘူးကိုတောင်းရှင်ဒါဘသူလက်ချက်လဲဆိုတာသိလိုက်တယ်ဒါဟိုအကောင်မင်းတန်တက်လက်ချက်ပဲဖြစ်ရမယ်ငါ့ကိုလှန့်ပြီးတော့ထမင်းမစားနိုင်အောင်လုပ်တဲ့ကောင်ကြီးရှောင်းစုံချေအကြောင်းသိသွားရှောင်းလို့ပြားရသေးရပေါ့ဒင်းချေကရေတောက်ပြီးရနဲ့ဒီလိုကြုံဝါနေတာကိုဘေးကတငယ်ချင်းဖြစ်သူမေဦးနဲ့ချူမြန်ကတရားကိုတရားမနိုင်ဘူးဆိုရင်အကြည့်တွေနဲ့မျက်စာပြပြကြတယ်ချေမှာတော့တရားထင်ခံပြင်းစိတ်တွေနဲ့လက်စားဘယ်လိုချင်ရမလဲဆိုတာကိုသာတွေးနေမိရဲ့ဟဲ့ကောင်မင်းတန်တက်ဘာတွေပြုံးစစ်စစ်ဖြစ်နေရလဲကွာတယောက်တည်းပြုံးနေတဲ့တက်တက်ကိုရှောင်းဒီဘေးကနေကြည့်ရင်အသီးကျင်စိမ့်နဲ့မိလိုက်တယ်ဒီလိုပါပဲကွာကျင်းတဲ့ဆရာလေးရှိလို့ပြုံးနေရပေါ့ပြောင်စစ်စစ်မျက်နှာနဲ့ဒီကောင်တခုခုပဲကွာဟိန်းသူကလည်းမင်းတန်တက်နဲ့မကျူမကျင်းမျက်နှာလေးကိုကြည့်ပြီးတော့အကဲခံနေတယ်မင်းတို့ကလည်းကွာအရန်ဆက်စုတာပဲငါးပါပဲဖြစ်ပေါ့ကွာသွားမယ်ထခဏနေကြရင်အတန်းသေးပြန်သွားရတော့မှလာကြတက်ဒီကောင်တွေကလည်းမရှာမကမဆဲစုခင်စကားလမ်းကြောင့်လွှဲလိုက်ပြီးတော့အတန်တဲကိုပဲပြန်ခေါ်သွားလိုက်တယ်မဟုတ်ရင်သူလှုပ်ထားတဲ့အကြောင်းကဒီကောင်တွေကြောင့်တကြောင်လုံးပါတိမဲ့တိပါဇက်ကဖွာကြတာပါအတန်တဲကိုရောက်တော့တတောင်းတနေရာမှာပုံရှိတကူကသူ့ကိုပဲမျက်လုံးစိမ့်ကြီးတွေနဲ့ဝါစာမတက်စိတ်ကြည့်နေရကိုသတိထားမိလိုက်တယ်သူကဒီဘက်ကိုလှည့်ပြီးတော့မျက်စိတစ်ဖက်ကိုပဲမထီမဲမြင်နဲ့မိတ်ပြလိုက်ပြီးသူ့ရဲ့နေရာကိုရှောက်သွားတယ်သူမကတော့ဒေါသမျက်နှာနဲ့ပဲသူ့ကိုပဲတက်ချင်နေတဲ့စိတ်နဲ့ကြံခဲ့တာကလှည့်မကြည့်ပဲနေတော့မှသိနေတာမို့ပြုံးမိတယ်။ခြေဒေါသရင်းနဲ့အတူတောက်တစ်ချက်ကခက်ပြင်းပြင်းကိုခောက်လိုက်တာမို့ဘေးမှာတငယ်ချင်းနှစ်ယောက်ကအလက်တကြားနဲ့လှည့်ကြည့်ကြတယ်။ဟဲ့ခြေဘာဖြစ်နေရလဲ။နေရလဲနှုတ်ခမ်းကြီးကလည်းကြိုက်ထားတာပေါက်ထွက်သွားဦးမယ်။အေးလေနေရလဲဘာရီမကြည့်မနဲ့ဖြစ်နေရလဲ။မေဦးနဲ့ချုံမြိတ်ပြောနေတာတွေကခြေကယူမဆိုင်နိုင်မှစိတ်တုံလို့ပေါက်ကွဲတာခဲကျင်နေမိတယ်မင်းတန်တက်ငါစိတ်ဒုက္ခမပေးဆိုင်မကြည်နဲ့တဲ့အကောင်တွေ့မယ်တင်ခြေစိတ်ထဲမှာမကြည်မနဲ့ရှေရွနေရှင်မင်းတန်တန်ကိုပဲလေတုပ်ပြန်ဖို့စဉ်းစားနေတယ်သူမနဲ့မင်းတန်တန်အတင်းရာကသူမငါးတန်းအရွယ်ကလေးကအခုထိပဲဖြစ်ပါတယ်ဒါဟာလေမင်းတန်တန်ကသူမကိုပဲအလွန်အကျွံစားနောက်ပြီးတော့နှောက်ယှက်လွန်းလို့ပါအခုကိုရန်ကိုရောက်တဲ့အထိဒီရဲ့အချိုးတွေကမပြောင်းလဲသေးတာပဲဖြစ်ပါတယ်။ခြေတယောက်စာချက်နေရင်နေတဲ့ကမင်းတတ်တဲ့မျက်နှာကိုပြန်ပြီးတော့မြင်အောင်ရှင်စိတ်ထဲမှာတော့အမျိုးမြင်မသိတဲ့ခန်းစားချက်တစ်ခုဖြစ်ပေါ်နေစေပါ။ဆလေးနေရွှေသူမဖို့ဒီခန်းစားချက်တွေကိုအမြင်မဖော်တဲ့။အာရှုံးလိုက်တာခေါင်းထဲမှာပါရီပေါ်လာမန်းကိုမသိဘူး။စားပဲချက်တော်မင်း။သမီးရေချဲမေခေါ်တဲ့ကြားရတဲ့တပြိုင်နက်တည်းမှာရှင်မေလို့ထူပြီးတော့မမေကိုပဲအပြေးလေးတွန်းလိုက်တယ်။ပြောပါရှင်ဟောဒီယာသမီးတော်လေးကိုခေါ်တာဘာများခိုင်းတော်မူမလို့ပါလေမေဖေဟာရှင်။သူမကနေပြောစီစီနဲ့သူ့အမေဒေါ်နေချေကိုပဲစားတော့သူမအမေကခလေးမမေကိုနောက်တည့်ပေါ်လေအဲ့လိုပြုံလေးပြန်ဆိုပါတယ်။ချေကမေကိုချစ်လို့စားတာပါမေရဲ့သူမကမေခါလေးကိုဖက်ပြီးတော့ချွဲကဆိုတယ်။ဟုတ်ပါပြီမိသမီးရဲ့အချွေးမလေးသူမမေကသူမကောင်းလေးကိုပူပြီးဆိုတယ်ပြရနဲ့ချက်ထားတဲ့မော်ဟင်ကားတွေကိုငါစင်ကြိုက်တယ်မှာထဲလာရှင်သူမကိုပေးတယ်ရှော့သမီးလေးဒါလေးဘေးကအတီမာလာတို့စီသွားပုတ်ပေးလိုက်နော်ဒီစကားကိုကြတော့ခြေမှာအထိတ်တလန့်ဖြစ်သွားရှာပါတယ်
အလဲတစားနဲ့ဘာဖြစ်တာလဲသမီးလေးရဲ့သူမမေမေမေတော့ကိုတော့သူမအမှန်တိုင်းပြောမနေတော့ပဲဘာမှမဖြစ်ဘူးလို့သာဖြေလိုက်တယ်မမေကဘာလို့အတိအိမ်ကိုတွားခိုင်းမှမသိဘူးမမြင်စင်နဲ့ဒင်းမျက်နှာကိုမြင်ရအောင်မယ်ဆရာခြိုင်လေးကိုကင်ပြီးတော့ပါဇက်ကလည်းပွားစီရှုံရင်အိတ်တဲကနေထွက်ပြီးတော့တစ်ဖက်ခြံလေးကိုပဲကူးသွားလိုက်တယ်သူမခြံရှိကိုရောက်တော့စိတ်ထဲမှာလည်းဆူတောင်းလိုက်တယ်အရှင်ဖေဟာတပည့်တော်မှာသူနဲ့မတီးပြားစိတ်နဲ့အရှင်ဖေဟာစိတ်ထဲမှာမတိမတာဆူတောင်းနေရှင်ခြံရှိကလူခေါ်ဘဲလေးကိုနှိပ်လိုက်တယ်ခဏကြာတော့ခြံဆောက်ဦးလေးကြီးကတကားလောက်ဖွင့်ပေးတယ်ကျေးဇူးတင်နေပါတယ်နော်ဦးတင်အိမ်ထဲမှာအန်တီမာလာရှိရမလားမမေကမောဟင်ကပြီးခန့်လိုက်လို့ပါရှိရဲ့ကလေးမဝင်သွားလိုက်နော်ဟုတ်ဦးသူမလည်းဦးလေးကိုနှုတ်ဆက်ပြီးတော့အိမ်ထဲကိုပဲဝင်လာလိုက်တယ်ချဲအိမ်ထဲကိုဝင်လို့အလားမှာတစုံတယောက်ကိုပဲအရှင်ပြည့်ပြည့်နဲ့ဝင်တိုင်မိတယ်နားလိုက်တာသူမမောဟင်ကကြိုက်လေပြုတ်ကျသွားမှဆိုလို့တေချာကြိုက်ချမိတော့လက်ကလေးမှာနှာကျင်သွားရတယ်သူမရှုံမဲ့ပြီးမောကျင်လိုက်တော့သူမရဲ့ရှမ်းသူအကြီးစားကြီးကသူမကိုပဲစိုက်ကြည့်နေတယ်ဟဲ့ဘာကြည့်ရလဲတတန်သူရဲ့ရှိမှာအကောင်တီတီမလေးကိုကြည့်နေတော့သူမလေးကရှမ်းစွာစွာလာရမို့ကြည့်လို့ကောင်းလို့ကြည့်ရဘာနင်းတော့စကားကိုစင်ကြင်ပြောသိလားလူကိုဘာထင်နေလဲလူပုစိတ်တုံးလို့ထင်နေဘာနေနော်အမှန်တကယ်ပဲလူပုတလောက်စိတ်အတော်တူတဲ့ကောင်းမလေးပါနေပါဦးနေရငါအိမ်ကိုဘာလာလောက်တာလဲသူကလည်းမေးတော့သူမလေးကလာကြည့်လို့လာတယ်လို့ထင်မနေနဲ့မမေကအန်တီမာလာကိုမော်ရင်ကပေးခန်းလိုက်လို့လာပို့ပေးတာအန်တီနဲ့မကြည့်တော့မြို့ကိုပေးခင်မေရှော့အဲ့လိုပြောပြီးတော့လာရှာလန်တိုင်းလှည့်ပြန်နေဟာဟေ့နေအောင်လေသူတားလေးမမီတော့ပါသူမကခြံဝါးကိုရှောင်နေပြီသူကချိုင်းတလုံးနဲ့ဦးကြောင်ကြံခဲ့ခြင်းမှာမော်ဟင်းကဆိုတော့ငါကြိုက်ပဲကြိတ်လိုက်ပါဦးမေတက်တက်လေမမေကဈေးခနာသွားနေတာကြောင့်မော်ဟင်းကားကိုကူးပါသားပဲထည့်ဆောင်လိုက်တယ်စာပင်ကြီးပြုံးလိုက်တယ်တယောက်တည်းသဘောတွေကြောင်နေတယ်ဘလူနေကိုဦးရှားနေတာမော်ဟင်းကားကိုစာရင်ထဲမှာလဲကလေးဖြစ်နေတာပါခြေတို့ကိုရန်နေဝဲဆောင်ဝဲပွဲဖြေရတော့မှမို့ကျဲအိမ်မှာဆီယာမတွေကိုအနီးကပ်ခိုင်ပြဖို့ခေါ်ထားတယ်သူမတငယ်ချင်း2ယောက်နဲ့မင်းတန်တို့အုပ်စုကလည်းဒီရဲ့စာချက်ဝိုင်းမှာပါပါတယ်သူမကအပြေမကြည့်ပေမဲ့မမေကအန်တီမာလာနဲ့လေခင်ပြီးတော့အိမ်ကြီးချင်းလည်းဖြစ်တယ်ဆိုပြီးတော့ခေါ်ထားတာပါဒီမှာနေတို့တွေစာတိတ်ချလုံနော်ရှောင်းဝါးတွေတော့လာမလို့ကြနဲ့ခြေကမျက်စောင်းလေးကြည့်ပြီးပြောတော့မင်းတန်ကဒီမှာရှောင်းစုံချင်းနေတို့သာမရှောင်စေနဲ့ငါတို့အတွက်ဒီစာလောက်ကအေးဆေးပဲလို့မကြည့်မဲမြင်နဲ့ဖြေလာတယ်ဟုတ်လဲဟုတ်ပါတယ်မင်းတန်ကညံကောင်းနေအတန်းထဲမှာလည်းအစင်တစ်ကနေငါအတွင်းဝင်နေခြေတော်မှတခါတလေအစိမ်လျှောတော်လဲသူကပုံမှန်မှာသူမတို့စကားများနေကြစေမှဆီယာမရှောင်းလာတယ်ဆီယာမလာလို့ကံကောင်းသွားရိမဲ့မဟုတ်ရှင်နဲ့သိပြီးလက်တီလေးပြပြီးတော့ပြောတဲ့ပုံကအသေးရှားစရာကောင်းပါတယ်တက်ပြုံးလိုက်မိပါတယ်သူပြုံးနေတာကိုဘေးကသူ့ရဲ့တငယ်ချင်း2ယောက်ကတော့တတိထားမိပြီးတယောက်နဲ့တယောက်မျက်လုံးချင်းစုံပြီးဒီကမရှိုးဘူးဆိုတဲ့အကြည့်တွေနဲ့ကြည့်တယ်ခဏကြာတော့ဆီယာမလည်းစာရီစာချက်ခိုင်တော့အတွင်းကိုစီပြုတ်သွားပြီးစာရဲကိုပဲအာရုံစိုက်ကြတယ်တပတ်လောက်ကြာတော့နှိဝက်ဆောင်ပေးပွဲကိုပဲသူမတို့စတင်ဖြေချရှာတယ်ဆောင်ပေးပွဲခန်းထဲမှာတော့မဝင်ခင်တချို့ကကော်ရီတာမှာစာရီကိုပြန်ပြီးတော့နှွှေးနေကြတယ်အဖြူအစိမ်းတွေကိုစီနဲ့ကျောင်းတော်ကြီးကတိတ်ကိုမှလှပလာတယ်စာရီနှွှေးနေတဲ့အတဲခြေတော်အုပ်စုလည်းပါပါတယ်ချဲနေအကုန်ရှားပြီလားမေဦးကမေးလာတယ်ရှားပါပြီအားလုံးအေးဆေးပါပဲညီတို့ရောငါတို့လည်းရှားပြီသူမတငယ်ချင်း2ယောက်ပြန်တူဖြေကြရင်ပြုံးလိုက်ကြတယ်စာမေးပွဲခန်းထဲကိုမဝင်ခင်မှာကိုကြက်ထားတဲ့စာရီပါမလားလို့ရှင်ခုံရှားတာကလည်းသူမတို့ရဲ့အထက်တန်းကျောင်းသူကျောင်းသားတွေအတွက်အမှတ်ရှားစရာအတွေ့အကြုံလေးတစ်ခုပါဒီအချိန်မှာသူမတို့စာကျက်နေတဲ့အနာမင်းတန်ကျန်နဲ့သူ့ရဲ့တငယ်ချင်းတွေကရောက်လာကြတယ်တချို့တွေများกว่าစာမေးပွဲခန်းထဲကိုဝင်မဲဆိုမှစာရီကုန်းကျက်နေလိုက်တာမြင်လို့တော့မကောင်းဘူးတတန်ကသူ့ရဲ့တငယ်ချင်းတွေဘက်ကိုလှည့်ပြီးတော့ချဲကိုပဲမထီကလုတ်စားတော့ချဲကဒီမှာနေတို့ဝေသွားစမ်းဒီနောက်လာမရှုံနဲ့လို့မောက်ထုတ်တယ်ဟုတ်တယ်သွားကြငါတို့ကိုလာပြီးတော့မနှောက်ရှက်နဲ့ချုံမြိန်နဲ့မေဦးကပါချစ်ရဲ့စကားတွေကိုထောက်ကန်နေတို့ကလည်းတငယ်ချင်းချင်းအဲ့လိုမောင်းမထုံးနဲ့လေခဏနေစောင်းပွဲဖြေရတော့မှနော်အကြည့်မကောင်းလို့ကြနေအောင်မေတငယ်ချင်းရှောင်းနေကပါဒီလိုမျိုးစတော့သူမလီတို့ကဖွာဟဲ့လွဲပါစေဖေးပါစေ
ဘာတွေရှောက်ပြောမှမသိဘူးတော်ပြီညီတုံးနဲ့မပြောတော့ဘူးအဲ့လိုဆိုပြီးတော့တစ်ဖက်ကိုလဲကသူတို့ကိုပဲမသိကြအောင်စောင်းသွားကြတယ်ဟေးဒီဘက်ကိုလှည့်ကြအောင်လေဟဲသူရဲ့ပြောစကားတွေကိုမကြားသလိုလှုပ်နေကြတာကအသေးရှားစရာလေးတွေဖြစ်ပါတယ်တတန်တို့တငယ်ချင်းတွေကတော့ရှင်တဲမှာကိုစီပီတိလေးတွေနဲ့ပါစာချက်ဝိုင်းတွေကသူမတို့ရှင်တဲကိုပဲကောင်မလေးတွေကတယောက်တစ်မျိုးစီနေရာယူလိုက်ကြတော့သူတို့ကိုယ်တိုင်တော့မှသတိမထားမိလိုက်ကြတာပဲဖြစ်ပါတယ်ဒီနေ့ကတော့ဆောင်းမွေးပွဲနောက်ဆုံးနေပါဒီနေ့ပြီးရင်တရင်ကျော်ကျောင်းစီရဲ့ပိတ်တော့မှာမို့ကျောင်းသားကျောင်းသူတွေအကုန်ပြောနေကြတယ်ဒါလည်းစေကျော်တဲ့အရွယ်လေးတွေမှာရှင်ကုန်စီအောင်ပျော်ရွှင်မှုပါကျဲငါတို့ဆောင်းမွေးပွဲဖြည့်ပြီးဘယ်သွားကြမလဲမေယူကစတင်မီးလာခဲ့တာမို့ချုံမြင်ကလည်းလိုက်ပြီးတော့ထောက်ခံနေဟုတ်တယ်နော်ကျဲငါတို့ဘယ်သွားကြမလဲရှောင်းဆုံးချင်းကတော့သူမတကယ်ချင်းမတွေရဲ့အမေကိုဖြေဖို့မေးစီကိုလည်းနဲ့ပို့သက်ပြီးတော့စဉ်းစားနေတယ်ပြီးရနဲ့လက်ဖြောင်းတစ်ချက်တီးပြီးသူမအကြံကိုပြောပြတယ်ငါသေးပြီဘယ်သွားရမလဲဆိုတော့ချေရဲ့စကားတွေကိုတငယ်ချင်းတယောက်ကတေးကျင်စိန်နဲ့အနာကပ်ပြီးတော့တေးချနောက်ထောင်နေငါတို့သွားမှကဆိုပြီးတော့စကားခဏရှက်သူမတငယ်ချင်းတွေမျက်နှာကိုအရှင်ဦးဆုံးအကဲခတ်လိုက်တယ်ရှေးကြောင်ပွဲစီဟဲတကယ်လားချေကြီးအားလေးပြောတော့မေဦးနဲ့ချုံမြေကတန်းတော်မီးလာတယ်ရှေးကြောင်ပွဲစီကိုသူမတို့တကားမှမချောက်ဘူးသေးပါရှေးကြောင်ပွဲစီဆိုတာကတရင်ကျိုးကလာတိုင်းရှမ်းကုန်မြို့လေရှေးကြောင်မြို့နယ်မှာနေ့စဉ်နှစ်တိုင်းကျင်းပတဲ့အကြီးမားဆုံးပွဲစီကြီးတစ်ခုပဲဖြစ်ပါတယ်ဟဲ့ဖြစ်ပါမလားအဲ့ဒီပွဲစီကနာမည်ကြီးနော်ရှမ်းပွဲတွေကလည်းခဏခဏပဲလို့ကြားဘူးတယ်ချုံမြင်ကတရင်ထဲမှာနှစ်တိုင်းမှာတက်လာတဲ့ရှေးကြောင်ပွဲစီကရှမ်းပွဲတွေအကြောင်းပြောတော့ချိန်မျက်လုံးလေးနဲ့ဝေကြည့်ပြီးတော့ဆိုရင်ကြောက်တဲ့ရှန်ကငါတငယ်ချင်းမလေးတွေရဲ့စိတ်ပူပူပါနဲ့ဟာငါတရားလို့ရှိပါတယ်အာကိုလိုက်ကြစမ်းပါသူမကိုအာကိုလိုက်ပါလို့ပြောလာတဲ့သူမတငယ်ချင်းရဲ့အရှက်ကားဖြင့်9ပေတောင်မပြေတဲ့ဇဘူးမလေးပူပူတည်တည်နဲ့ချစ်စရာတငယ်ချင်းမလေးကိုကြည့်ပြီးသူမတို့ကလည်းသွားဖို့စုံချင်လိုက်တယ်အေးပါအဲ့ဆိုလေသွားကြတာပေါ့ဒါနဲ့ငါတို့ရဲ့အိမ်ကလွတ်ပါမလားဟာမေယူကမေတော့ခြေကားဖြေတယ်ဘာမှစိတ်မပူနဲ့ငါတောင်းရထားလိုက်မသွားဘူးသေးတဲ့ပွဲတော်တစ်ခုကိုသွားကြရှောင်ပါမှုသူမတို့စိတ်ထဲမှာတော့စိတ်လို့ရှောင်မှုလေးတွေကဖြစ်နေတာကမလွဲအေးကမ်းပါဆောင်းမွေးပွဲကြီးပြီးပြီးတရင်ကျကြောင်ပိန်နဲ့ပိတ်ပြီးတတန်နဲ့သူ့ရဲ့တငယ်ချင်းတွေကတတန်အိမ်မှာစုံနေကြတယ်ဟဲ့ကောင်လေးငါရင်ထဲမှာဒီနေ့ကျောင်းစီရင်ပိတ်တာမပြောသလိုပဲကွာဘာကိုလွမ်းလို့လွမ်းမဲ့လည်းမသိဘူးရှောင်းဒီရဲ့စကားကိုကြားတော့ဟင်းသူကလည်းတတန်ကိုလှမ်းကြည့်နေသူ့ရဲ့မျက်လုံးထဲမှာလွမ်းနေတဲ့အောင်ရှောင်းမှာဒီကောင်ဘသူ့ကိုသဘောကျနေလဲဆိုတာသူတို့မသိသူနဲ့ရှောင်းနေကတော့ကြာမြင်ပြီးသားပါသူတို့ဆယ်တန်းပြီးတဲ့အထိသူတို့ရဲ့ရှင်ခုံတန်တွေကိုစောင့်ကြည့်မယ်သူမတို့အပေါ်မှာပဲရှင်ခုံနေစင်းဆိုတော့သူတို့ကမေဦးနဲ့ချုံမြေကိုဖွင့်ပြောကြမှာဟင်းသူအတွေးစားတွေကိုဖြတ်ပြီးဖြစ်တဲ့ပေါင်းအပြင်ကိုကြည့်ကအတွေးလူနေတဲ့တက်တက်ရဲ့ပခုံးကိုပုတ်ပြီးတော့ခေါ်လိုက်တယ်တက်တက်ဟဲ့ကောင်မိတက်တက်ဒီကောင်ဘလောက်အတွေးလူနေတယ်မသိသူ့ကို3ခါလောက်ပုတ်ခေါ်မှလှုပ်လှုပ်ရှားရှားဖြစ်လာတယ်ဟင်အေးဘာလဲမေးပါရင်အလောက်ကြည့်အတွေးလိုနေတာလေငါအလောက်ခေါ်နေတာကိုမကြဘူးအေးလေငါလည်းကြည့်နေတာကြပြီဘာတွေအလောက်ထိအတွေးနေမှန်းကိုမသိဘူးတတန်ကလည်းမရှုံတင်ကမျက်လုံးတွေနဲ့ကြည်လာတဲ့တငယ်ချင်း2ယောက်ကိုစကားလမ်းကြောင်းလွှဲဖို့ကြိုးစားတယ်အခုချိန်မှာသူ့ရဲ့ရှင်တေးမအရှောင်တွေကိုမြည်သူကိုမှမသိစေခြင်းသေးပါဘာမှမဟုတ်ပါဘူးကွာဒီပရက်တွေမှာဘယ်တွေလျှောက်သွားရင်ကောင်းမလဲလို့တွေးနေတာရှောက်သွားမယ်ဆိုတဲ့စကားကြတော့ဒီငကောင်ကချက်ချင်းမှပဲအခုနာကကိစ္စတွေကိုမိသွားတယ်ဟာတကယ်လားအဲ့ဒါဆိုရင်ဘယ်သွားကြမှာလဲပြောလေငါစဉ်းစားနေတော့အခုတော့မင်းတို့ပြန်တော့ကွာကြောင်ပိတ်ရလေတဝါတပြေးလောက်အိတ်ချင်လို့အေးပါကွာအဲ့ဒါဆိုလေပြန်ပြီရှောင်းဒီနဲ့ဟင်းသူကသူ့ကိုနှုတ်ဆက်ပြီးတော့ပြန်သွားကြတော့မှတတက်လည်းတပြေးရှည်ကြီးကိုချကတင်ပေါ်မှာခြေပြက်လက်ပြက်လှည့်ချလိုက်တယ်ဟူးရှင်နေမှာတော့ခန်းစားချက်ဘောင်းစုံနေပါဒေါ်နေချက်တရားမိဖို့ခံထဲမှာအလုံရှုံနေတယ်ဘရအေးကူမလေးပူကသူမလူရဲ့သမျှတွေကိုလှိုင်းလံကူလုပ်ပေးတယ်ပူကျက်တို့နေလေလှီးပေးပါအောင်ဒေါ်နေချက်ကဟီယိုးမှွေနေရှင်မှလှမ်းပြောတယ်ပူကလည်းတေချလိုက်လို့ပေးတယ်ဒီမြေခွင်းကိုကြည့်နေသူတူရှိတယ်ဒီရဲ့သူကတကြောင်မဟုတ်ရှောင်းဆုံးချေတာဖြစ်ပါတယ်ချေသူ့ရဲ့မိမိလှူရှာမှုတွေကိုအကဲခတ်ရင်မိဖို့ခံထဲကိုဝင်လာတယ်မမေဘာတွေလုံးနေရလဲသူမမမေကိုပဲတခုပဲတခုလှိုက်မိတယ်ဟင်းချက်နေရလေတမီးရဲ့ဒါနဲ့နေပါဦးငါတမီးကတခါမှမိဖို့ခံထဲကိုမလာဘူးပါဘူး
ဒီနေ့ကြမှာဘာလာလို့တောင်လေပြောပါဦးမိသမီးလေးရဲ့ဘာရင်မဟုတ်ပါဘူးမမေရဲ့မမေကိုကူညီပေးချင်လို့ပါသူမဒီသမီးစကားပြောတာဘာကြောင့်ဆိုတာမိဘပြီးပြီးဒေါ်နေကျင့်သိလိုက်ပါတယ်ဒီလိုဆိုရင်တော့မမေသမီးလေးကတခုခုလှူချင်နေပြီထင်တယ်ကျဲပြုံးလေးပြောလာတဲ့မမေစကားတွေကြောင့်အနှင်းငယ်တော့အံ့ဩသွားတယ်သူမတခုခုပြောချင်နေတာမမေဘလို့လောက်ပြီးတော့သိပါလိဟင်မမေအချေတခုခုလှူချင်တာဘလို့သိလဲကဲကြည့်ပါလားညလုံးလေးကလည်းပီကလန်နဲ့မေးလာတဲ့သူမရှက်ချစ်လွှမ်းစာတော့သမီးငယ်လေးသမီးရဲ့မမေကသမီးကိုမွေးထားတာပါနော်ညီလေးပါစက်ဟားလိုက်တာနဲ့ဥပနခွေရှိတယ်ဆိုတာမမေသိတာပေါ့ဟဲမမေကချစ်ရဲ့ဘိုက်သေးကိုပါမြင်ရတာလားအဲ့ဒါဆိုရင်ချစ်မှာဥပနခွေရှိလေရင်မမေဒီကလေးမအိတ်လာပြီးတော့နှောက်နေတယ်မမေကမျက်စုံလေးချီပြီးတော့ဆိုတယ်ချစ်ကစတာပါမမေရဲ့အဲ့ဒါဆိုရင်ချစ်လိုချင်တာကိုပြောမယ်နော်ကဲပြောပါရှင်ပြောပါမမေကပြောခွင့်ပြုပြီးဆိုတော့ရှေးကျော်ပွဲစည်းသွားဖို့ခွင့်ပြုပေးဖို့တောင်းဆိုပါတယ်ချစ်လေးရှေးကျော်ပွဲစည်းသွားကြည့်လို့ပါသူမကလည်းမရေတရေလေးခွင့်တောင်းရှင်မမေမျက်နှာကိုအကဲခက်ကြည့်တော့မမေကတခုခုကိုပဲစဉ်းစားနေပုံရှာတယ်ချစ်လည်းမမေအဖြေကိုနားဆွေးနေလိုက်တယ်မမေခွင့်ပြုပေးမယ်ဒါပေမဲ့ခွင့်ပြုပေးမယ်ဆိုလို့ပြောမလို့ရှိသေးတယ်ဒါပေမဲ့ဆိုပြီးနောက်ဆက်တွဲစကားကြောင့်မရှုံနိုင်စွာဖြစ်သွားရှာတယ်ထုံပါလာရဲ့သားမိတတကိုပါခေါ်သွားရှာမယ်မမေကလည်းမခေါ်ချင်ပါဘူးသူမစူပေါကပြောလေအတုံးမဝင်ပါမမေကတစ်ချက်လို့အမေပေးလာတယ်သူမပါရင်မသွားရှာဘူးတဲ့သူမလည်းအရန်သွားကြည့်နေရမို့သဘောတူလိုက်ပြီးကိုအခန်းထဲကိုပြန်လာတယ်ဟိုးဘယ်လိုလုပ်ရှာပါမလဲချေအခန်းထဲကိုရောက်တာနဲ့တပြေးချပြီးတော့သူမအဖြစ်ကိုတွေးကအစိတ်ပြန်နေတယ်မကြည်နဲ့ဘူးလုံးဝမကြည်နဲ့ဘူးချေရဲ့အော်တန်ကြောင့်မေဦးနဲ့ချုံမြေမှာနားလေးတွေပိတ်ထားရှာတယ်ချေကဖုန်းဆက်ခေါ်လို့သူမတို့နေရချေအိမ်ကိုရှောင်းလာတာပါရောက်ချင်းချေအခန်းဝင်တာနဲ့ချေကကောင်းကိုပဲထူရှောက်ဝိရံပြီးမကြည်နဲ့ဘူးလို့သာအော်နေတယ်ဟဲ့မိချင်မဘာတွေမကြည်နဲ့တာလဲပြောင်းလေငါတို့ကိုချေကချုံမြေရဲ့အမေကိုမဖြေနိုင်သေးပါညီနေစဲစိတ်တွေကိုအရင်ဆုံးဖြေလျှော့နေမိရဲ့ပြီးမှစကားတွေကဆူလာတယ်ဘာဖြစ်ရမှာလဲဟာငါအမေပေါ့ရှေးကျော်ပွဲစည်းသွားတာဟိုကြက်တုံးကိုခေါ်သွားတဲ့သူပါမစိတ်ချမဲတဲ့အဲ့ဒါကြောင့်ငါအခုလိုဖြစ်နေရပေါ့ချစ်ရဲ့စကားဆုံးတော့တကယ်ချင်းတယောက်ကလည်းရှင်ထဲမှာကြိတ်ပြီးတော့ပြောသွားတယ်မင်းတက်တဲ့သူမတို့နဲ့လိုက်လာမယ်ဆိုရင်ရှောင်းဒီနဲ့ဟင်းသူလည်းပါမယ်ဆိုတော့အလိုလိုသိနေရဖို့ပြောနေခြင်းမှာချင်ရတော့အင်မတန်ကိုမှစိတ်ညစ်နေတယ်တားရင်တားမမီးစီကိုခဏလောက်ဖြားမမီတတန်ကလည်းသူရင်အမေအနာကိုတောင်းလိုက်တယ်ဘေးကမမနေချင်ရပြောတာသူ့ရဲ့သမီးလေးအပြင်သွားရင်လိုက်ပို့ပေးပါဦးနဲ့ဖြားဟုတ်ကဲ့ပါမီတားလိုက်ပို့လိုက်ပါမယ်ဟန်တာမဆောင်နိုင်အောင်ပြောသွားတာဘာကြောင့်မှမသိသူ့ရဲ့တငယ်ချင်းလေးကိုပါဖုန်းဆက်ပြောတယ်ဟိုကောင်နေရလေပြုံမိပါတယ်လန်ချောင်းမှာတော့တိတ်ကိုလာပါရဲ့ရှောင်းစုံမီလုံးလေးတွေကနေရာရှူလီရဲ့ပါစီးဆိုင်တန်းတွေကမျက်စိတစုံကလေးတွေစီရင်ခြာရည်ဟက်လေးတွေစီပြီးတော့ပင်လယ်တမျှရဟတ်တွေနဲ့အရန်ကိုစီကားလာတဲ့ပွဲတော်တစ်ခုပဲဖြစ်ပါတယ်ဟဲချေလှလိုက်တာနော်မေဦးကပွဲတော်ရဲ့မျက်စိတစုံအလားတွေကိုကြည့်ရင်တန်းတော်နဲ့ရေရွလိုက်တယ်ချဲမှာတော့မင်းတန်တန်တို့ပါလာတဲ့အတွက်အနှဲငယ်တော့စိတ်ကမကြည့်ချုံမြေကချဲကိုကြည့်ရင်ရှည်ချင်းပဲ့ချင်းဖြစ်နေပါတယ်။ကေးပါချင်းရဲ့မျက်နှာကြီးကစူပုံးမနေပါနဲ့။သူတို့ပါလာတော့ငါတို့လေအန်တီရဲ့ကင်းတာပေါ့ဟာ။ချုံမြိန်ပြောတာကိုကျဲကလက်မခံခြင်းပါ။ဟဲ့အဲ့ဒီအန်တီရဲ့အတွက်သူတို့ကပို့ပြီးတော့ကြောက်ဖို့ကောင်းနေမယ်ဆိုရင်ဘယ်နဲ့လုပ်မလဲ။မြေဆောင်လေးကြည့်ပြီးပြီးလာတဲ့ချဲရဲ့စကားတွေကိုဘေးဦးနဲ့ချုံမြေကပခုံးလေးတွေတုံပြတယ်။အကဲပူတယ်ဆိုတဲ့သဘောချဲကမြေဆောင်လေးကိုပိတ်ထုတ်ပြလိုက်တယ်။လင်တာယူမာရီနေတော့ကြောင့်ငါမသိဘူးများထင်နေလားချင်ရလဲပွားစီနဲ့ရေရိုးနေပါတယ်မင်းတတန်တို့ကတော့သူမလေးတို့ကိုမြင်အောင်လိုင်းနေရှာတယ်လူစုကွဲသွားမယ်ဆိုရင်အန်တီရဲ့ဖြစ်မှာစိုးရင်လို့ပါရှောင်းဒီနဲ့ဟင်းသူကတော့တဖြည်းဖြည်းသူမတို့အနာကိုပဲမတိမတာကတ်သွားလိုက်တယ်ရှောင်းဒီကချုံမြရဲ့အနာကိုကတ်တယ်ဟင်းသူကမေဦးရှင်အနာကိုကတ်ပြီးသူတို့ဟာနေသူတို့တော့ဟုတ်နေတာပါချင်ရတော့တိနေတယ်နော်ဆိုရင်အကြည့်တွေနဲ့ကြည့်နေတာပါချုံမြငါတို့တငယ်ချင်းဖြစ်လို့ရှောင်မလားရှောင်းဒီရဲ့အတန်ကနူးညံ့ပြီးတော့ပျော်ဝင်နေတယ်ချုံမြေက
မျက်လွှလေးချပြီးတော့ရှားပါတယ်နော်လို့အဖြေပေးပြီးရှောင်းဒီမှာဝမ်းသာအားရှဖြစ်နေတယ်ဟိန်းသူဟာလေအားကြမခံမေဦးငါဟိန်းသူရဲ့စကားတော်မှမစိုးမေဦးကရှားတယ်လို့ဖြေတော့အကုန်လုံးကလည်းရှိမိကြတယ်ကောင်းမရွှားနေလိုက်တာဟန်တောင်းမဆောင်ဘူးချေရဲ့အပြင်းအစားမှတ်ချက်ပါမေဦးကတော့ခရီးမဆိုင်အခုလိုရှင်းနေခင်မင်းဖို့ကိုမျောလေးနေခဲ့ရတာမဟုတ်လားမရှိနိုင်တဲ့သူကတော့တတ်တတ်မှာသူသာချေကိုအခုလိုသွားပြောမယ်ဆိုရင်သူမဘလို့တုံ့ပြန်မှလဲလက်ခံမှာမဟုတ်တာကသိကြတယ်ချေကသူ့ကိုမှကြည့်လို့မရှောင်ချေကတော့ဘာကိုဒေါသထွက်နေမှန်းမသိညနာလေးကလည်းစူပုတ်နေတယ်ချေအတွေးထဲမှာလည်းမကြည့်မနဲ့နေပါအလက်ကမာနာကြီးနေလိုက်တာနေပေါ့ငါလည်းနေကိုမခင်ချင်ပါဘူးဟွန်းဒီလိုနဲ့စရဲတာအချိန်တွေကကုံဆုံးခဲ့ပြီးရက်တွေလာရင်နှစ်တရာလေးတဖြည်းဖြည်းပြောင်းလဲလာတယ်ရှောင်းနီတို့လီယောက်ကတော့တော်တော်လေးကိုမှအရှင်သိနေပါပြီခြေနဲ့တက်တန်ကတော့စိတ်နဲ့စိမ့်လျက်ပါယခုဆိုရင်သူတို့တွေကတက္ကသိုလ်ဆိုတဲ့ကျောင်းတော်ကြီးကိုတင်ရောက်ရှာတော့မေတက်တန်နဲ့သူ့ရဲ့တငယ်ချင်းတွေကလက်ဖက်ရည်ဆိုင်မှာထိုင်ဖြစ်ကြတယ်ဟဲ့အောင်တက်တန်မီးရှင်တွေမှာဘာတွေရှိလဲဆိုတာဘယ်ချိန်ထိထုတ်မပြောပဲနေနေအောင်ပါလေကွာဟင်းသူရဲ့အမေကိုတက်တက်မဖြစ်နိုင်မှာလူတွေတွာလာနေတဲ့လမ်းပေါ်ကိုသာသူ့ရဲ့အကြည့်တွေကပို့ထားမိတယ်ရှောင်းနီယာဟင်းသူကိုပဲစက်မပြောဖို့ခေါင်းရှံပြတယ်ဟင်းသူလည်းတပြင်းသာချပြီးချနိုင်ခဲ့တယ်သူတို့နှစ်ယောက်အရှင်တဲမှာသူတို့ပဲဝင်မကြည့်တာဘေးလူတွေကမြင်နေရှာတယ်ပထမဦးဆုံးတက္ကသိုလ်ကိုစာတက်တဲ့ရက်မှာသူတို့အားလုံးကအမှန်မတိမ်မရှိနဲ့စေရန်ကိုအောင်ထားကြအောင်မို့မိကြတူတူရှင်းနိုင်ကြတယ်ထူးခြားတာကတက်တန်မှာသူရှက်အမတ်က UFN ကိုပြီးပါလေရဲ့မတက်ဖြစ်ပါသူတို့နဲ့တောင်တင်ချောင်းမိသားကိုလိုက်ပြီးတော့တက်တယ်ဒီအဖွဲထဲမှာတင်းရင်တနည်းမရှိတာဆိုလို့ခြေနဲ့တက်တက်နှစ်ယောက်သေးတာရှိအောင်မို့ကန်တင်းထဲမှာတဝိုင်းနဲ့ထိုင်ဖြစ်ကြတယ်တရားမျက်နှာတရားကြည့်ပြီးတိတ်ဆိတ်နေတော့ဒီဝိုင်းကိုပဲအရှင်ဦးဆုံးဖြိုခွင်းလိုက်ကြကမိဦးဖြစ်ပါတယ်ကဲတရားမျက်နှာတရားကြည့်မနေကြနဲ့ဘာမှမလဲမှားကြအဲ့ဒီတော့မှအသေးသေးအစားစရာတွေကိုမှားကြတယ်ဒီအချိန်သူတို့ဝိုင်းနာမှာကောင်မလေးတယောက်ရှောင်းလာခဲ့တာမို့သူတို့အပြိုင်တူမော်ကြည့်မိကြတယ်သူမကသူတို့အထက်တန်းတက်တုံကတက်တန်းကိုပဲ crush နေတဲ့ Cherry ဦးဆိုတဲ့ကောင်မလေးပါအော် Cherry ဦးပါလားမင်းလည်းကြည့်ပါပဲလားတက်တန်းကအရှင်နှုတ်ဆက်တာမို့ချဲရဲ့ရှင်နေမှာမကြည့်မနဲ့စိတ်လေးဖြစ်မိတာတော့အမှန်ပါငါ့ကိုကြမာနာကြီးတာလူနဲ့စကားတော့မပြောဘူးတင်းသူ့ဟာမှတွေ့ရနဲ့တွားကြီးဖြဲပြီးတော့နှုတ်ဆက်နေလိုက်တာဆိုတော့သူမတယောက်တည်းစိတ်ပြာကောက်နေရတယ်ကိုမင်းချယ်ရီဒီမှာထိုင်မယ်နော်ကြည့်ပါလားခေါ်ပေါ်ကကိုမင်းနဲ့အမေကပ်ဖို့ကောင်းလိုက်တာကျဲရဲ့စိတ်ထဲမှာဒီမိန်းမကိုပဲကုတ်ဖဲခြင်းနဲ့စိတ်တွေပေါ်လာတယ်ကြောင်နေရသူမတို့တွေကတင်းကြတာမဟုတ်ချုံမြင်တဲ့မေဦးကလည်းမျက်စောင်းတထူထူပါဒါကိုပဲဒီမိန်းမကညနေပြောင်တိုက်ပြီးတော့ဒီမှာထိုင်ခြင်းနေသေးတယ်ထိုင်ခြင်းဒီတုံနှစ်ယောက်သာဒီမှာထိုင်ကြငါတို့ကတော့သွားပြီချုံမြေကပျော်ပြီးထလာတော့ချင်းရဲ့မေဦးရှင်ရှောင်းနေနဲ့ဟိန်းသူပါထလာတယ်ဟာနေတို့ကလည်းကွာအဲ့လိုမလုံးနဲ့လေငါလေးလိုက်မယ်တက်တက်မှာထားလိုက်သွားတာမို့ချယ်ရီဦးခမသူတို့မှာထားတဲ့စားစရာတွေကြားထဲမှာအောင်တက်တက်နဲ့ကြံခဲ့ရတယ်ဒါတွေမကသေးဘူးကြာတဲ့ငွေပါရှင်းပေးလိုက်ရတယ်တက်တက်ရှင်ကျမလက်ကနေပြေမလို့စရာဘူးရှင်ကျမပိုင်ဖို့တွက်ပဲဖြစ်စိန်ရမယ်ချယ်ရီဦးရဲ့ကောက်ကျစ်တဲ့အပြုံးတမင်ကကြောက်ပနေတယ်ရှောင်းနီငါမေဦးကိုဖွင့်ပြောတော့မလို့မေဦးကတနည်းတခြားပူလှလာတော့ငါစိတ်မချရတော့ဘူးကွာပြီးတော့ငါရဲ့ခန်းစားချက်တွေကသူတယောက်တည်းစီမှာဆိုတော့လုံးဝသိကြနေပြီဟင်းသူရဲ့အခိုင်အမာပြောလာတဲ့စကားတွေကြောင့်ရှောင်းနီကထောက်ခံပြီးတယ်မိဘကသိကြပြီဆိုရင်တော့ဖွင့်ပြောလိုက်လေရှောင်းနီလည်းကိုချုံမြင်ကိုပဲဖွင့်ပြောဖို့အစဉ်သင့်ဖြစ်ပြီလားလို့မိကွန်ထုံးနေမိတယ်ဒီအချိန်မှာပဲဒုက္ခနဲ့ကုန်လာတဲ့နှလုံးသားလေးကသူ့တီးကြစွာဆိုလာတယ်ချုံမြင့်ကိုဖွင့်ပြောလိုက်ပါတော့တဲ့တတန်ခြံထဲမှာဆင်းပြီးတော့ဂျာလေးပေါ်မှာထိုင်လိုက်တယ်ဘေးမှာလည်းဂီတာလေးကိုချတာတယ်နှလုံးတွေ့ရတော့သူမလေးထိုင်နေရကြိုက်ပံမှာပါထို့စဉ်သူမအခန်းလေးကမီးလေးနေစေပါကြည့်ရတော့မအိတ်သေးဘူးထင်ပါတယ်သူဂီတာလေးကိုပဲကောက်ယူလိုက်တယ်ပြီးတော့တချင်လေးတစ်ပုဒ်ကိုပဲစပြီးတော့ညှိဆိုလိုက်တယ်တတန်ကတချင်လေးကိုပဲအစုံတက်လိုက်တယ်မျက်လုံးထဲမှာတော့မီးလေးနေစဉ်အခန်းလေးကနေမခွာသေးပါတစ်ဖက်မှာတော့ချင်းရကတင်ပေါ်မှာလှေးနေရှင်ခွင်ထဲမှာလေအမွေပွားရုပ်လေးတစ်ခုခုပိုက်ထားပြီး
ရှင်တွေရလည်းတတိတ်တိတ်ခုန်နေတာကိုဘသူသိမှလဲဒီရဲ့တချင်ကသူမကိုပဲရှင်ညိုးနေဆိုသလိုထင်မိပြီးမှငါ့ကိုရှင်ညိုးရအောင်လေသူနဲ့ငါကရှင်နေမှုတော့မရှိပဲငငယ်ကဆိုရင်အမြဲရန်တက်နေကြတာမဟုတ်တော့ပါဘူးဟဲ့အဲ့လိုပဲတွေးမိပြန်တော့လေဝမ်းနေကျင်လာသလိုလိုသူမလည်းဒီယောက်ျားကိုပဲချိမိနေပြီလို့ထင်တယ်ဖုံးလာတန်ကြောင့်ချုံမြေကကတင်ပွားနေချပြီးဖုံးလေးကိုပဲကောက်ကန်လိုက်တယ်ဖုံးစကရင်လေးကိုကြည့်လိုက်တော့မှတ်ထားတဲ့ကွန်တက်လေးကလင်းရှောင်နေတဲ့သူမရှင်တဲမှာဒိတ်ကနေဆိုပြီးတော့ခုန်သွားတယ်ရှောင်းနေသူမကိုပါလို့ဆက်တာလေအတွေးတွေနဲ့တူသူမဖုံးလေးကိုပဲကန်လိုက်တယ်ဟယ်လိုဟောကြားရပါပြီသူမျောနေတဲ့အတန်လေးကြားရတာကချိုတာလိုက်တာပါဟယ်လိုချုံမြေလားကိုရှောင်းနေပါအရှင်ကငါလို့သာတုံးလာတဲ့ရှောင်းလေးကကိုဆိုရဲနန်းစားလေးတုံးလိုက်တာကိုသူမသတိထားလိုက်မိတယ်ပြောလေရှောင်းနေဘာများအရေးကိစ္စရှိလို့လဲဖုံဆက်ရတာကိုဒီနေ့လေချုံမြေနဲ့အပြင်မှာချိန်လို့ရှောင်းမလားရှောင်းနေသူမစီရအဖေကိုနားဆွေနေတယ်ဘသူတွေပေါင်းမှလည်းရင်ရှောင်းနေကိုနဲ့မင်းနဲ့နှစ်ယောက်တည်းတွေးကြလို့ပါဟိုမေအတွက်အစင်မပြေလို့လားယင်ရှောင်းနေရအစိုးရတန်လေးဆွတ်ပြီးတော့မေးလာတော့လေသူမပြပြတယ်လဲညင်ရပါတယ်အိုးမဟုတ်တာရှောင်းနေရဲ့ဘသူတွေပေါင်းမှလဲလို့မေးကြည့်ရပါနှစ်ယောက်တည်းတွေ့လဲအစင်ပြေပါတယ်ဒါဆိုဘယ်မှာတွေ့ကြမှာလဲပြောလေ Swiss Last Cafe မှာတွေ့ကြမယ်လေသူမဒီဇိုင်းကိုသိပါတယ်သူမတို့လမ်းနေလဲတိတ်မဝေးပါအတွဲတွေအများဆုံးသွားကြတဲ့နေရာလေးသူမတော့တခါမှမလျှောက်ဘူးသေးအတွဲတွေပဲတွေ့ကြတဲ့နေရာကိုသူဘာလို့ချိန်တာပါလဲသူမအတွဲတွေနဲ့ရှက်မိပါတယ်ဟယ်လိုချုံမြေဟယ်လိုကိုပြောတာကြားရဲ့လားဟယ်လိုရှောင်းနေစီကဟယ်လိုဆိုတဲ့အတန်ကြောင့်မှသူမသတိပြောင်းဝင်နေကြားပါတယ်တွေးမယ်လေချုံမြေ7 နာရီလောက်အရောက်လာခဲ့ပြီနော်ရှောင်းနေโอเคပါဗျာဒါဆိုကိုဖုန်းချလိုက်တော့မယ်နော်ဟုတ်ကဲ့ဟိုးတော်ပါသေးရဲ့ကိုရှင်တွေခုန်နေတာလူပြီးတော့မလို့ချုံမြေကအရှင်ပန်လေးကိုဖိပြီးတော့တပြင်းကိုချမိတယ်ဘာအတွက်ချင်းနေဆိုတော့မသိပေမဲ့ကို cross နေတဲ့ချင်းဆိုတာကိုတော့လှလှပပလေးတော့ပြင်ဆင်သွားရပေဦးမေသူမစဉ်းစားမနေတော့ပဲရှေးသူကန်လေးကိုဝင်လာလိုက်တယ်ရှောင်းဒီကတော့ကြားသူကိုဖွင့်ပြဖို့ surprise လုပ်ဖို့စဉ်းစားနေရင်သူအကြံတစ်ခုရှောင်းလိုက်တာနဲ့တပြိုင်နက်တည်းမှာအချိန်ဆွဲမနေတော့ပဲရှေးမိုးကျပြီးအမြန်ပြင်ဆင်လိုက်တယ်မဲရှောင်းကျင်းပန်တဲ့အဖြူရောင်ရှလက်ရှိတစ်ထဲကိုတွဲဖက်ဝင်းဆင်လိုက်တော့ငကိုတန်ပြီးသားရုပ်လေကကြည်တော့ရှင်းသွားတာမို့ကိုကြိနေမိတယ်ပြီးရနေကားတော့ကောက်ရှုပြီးတော့ချင်းစုရောင်နေရာကိုထွက်လာတယ်လမ်းမှာပန်းဆိုင်တွင်ရင်ပန်းစီလှလှလေးတစ်စီတော့ဝဲသွားရှောက်အောင်မယ်ဆိုင်တဲကိုရောက်တော့ရှောင်းဒီကစပွဲတိုးလေးကိုပဲသူဖြစ်စေခြင်းနဲ့ပုံစံအတိုင်းကိုမှကြပြီးစပွဲဝိုင်းမှာထိုင်ပြီးချင်းရသူလေးအလားကိုတွန်းဆောက်နေလိုက်တယ် Swiss Last Cafe ဆိုရဲဒီရဲ့ဆိုင်လေးကိုပဲသူမြင်ကရောက်လာပြီးတော့ဆိုင်ပုတ်လေးကိုဖတ်လိုက်ပြီးပြုံးလိုက်တယ်ပြီးတော့သူမဆိုင်ထဲကိုပဲတလန်ချင်းစီရှောက်ပြီးတော့ဝင်လိုက်တယ်ဆိုင်ထဲကိုရောက်တော့မျက်လုံးတစ်ချက်ဝေကြည့်လိုက်တယ်ဆိုင်ရဲ့အပြင်အစင်လေးကတည့်ရလှပါတယ်စပွဲဝိုင်းတိုင်းမှာပန်းလှလှလေးတွေထူထားတဲ့ပန်းအိုးလေးတွေကိုတင်ထားတယ်သူမစက်ကြည့်ရင်ရှောင်းလေးကိုပဲရှောင်းလိုက်တယ်သူကဒေါင်းတတစပွဲဝိုင်းလေးမှာထိုင်ပြီးတော့စောင့်နေတယ်သူ့ထံကိုရှောက်သွားလိုက်တယ်ရှောင်းနီယာကော်ဖီကွက်ကိုငုံတောင်းနေချိန်မှာသူ့ရဲ့ဘေးနာကိုလာရက်တဲ့စင်ဆွေရောက်ကြိုးတိုင်ဖက်နဲ့လေးနဲ့ခြေရောက်လှလှလေးပါသူတဖြည်းဖြည်းမော်ကြည့်လိုက်တော့တိတ်ကိုလှပါတဲ့နတ်သမီးလေးကိုမြင်တွေ့လိုက်ရတယ်သူမကစင်ဆွေရောက်ဒူးတော့ကောင်ဝင်လေးကိုဝေးစိတ်ပြီးတော့ပတ်ဆိုင်အိမ်အမဲရှောင်တီတီလေးကိုလွှဲထားတယ်ပခုံးကြော်စပင်လေးကိုပဲခံမမြင့်ထုံဖွဲ့ထားပြီးလှပကြော်ရှင်းနေတဲ့လေတိုင်လေးကအရှင်းသားမြင်နေရတယ်ချုံမြင့်လေးရှောင်းလေးကသူမကိုပဲကြည့်နေတော့မနေတတ်တော့ပါသူရှိကခုံလေးမှဝင်ထားလိုက်တယ်ကဲရှောင်းနေချုံမြင့်ကိုချင်းတာဘာပြောမှုလဲယင်ကိုပြောမှာပါဒါပေမဲ့ကိုမပြောခင်ကိုမှားထားပေးရလေးတွေအရင်စားလိုက်ပါအောင်နော်ခုနာကသူမထားခဲ့တဲ့အတိုင်းစပယ်တိုးလေးကလာကြပေတယ်ချုံမြင့်လေးပါမှစက်မေးမနေတော့ပဲလာကြပေရဲ့ကိန်းနဲ့ကော်ဖီကိုသာအစားနေလိုက်တယ်သူမစားနေရှင်နဲ့တစုံတစ်ခုကိုပဲသတိထားမိသွားတယ်မာနေတဲ့အရှာလေးတစ်ခုကပါဇက်ထဲရှောင်းလာခဲ့ရမှုဘာများလဲဆိုတာသိကျင်စိမ့်နဲ့တီရှူတရွက်ထုတ်ပြီးတော့ထွေးထုတ်လိုက်တယ်ဒီနောက်မှာသူမဖြန့်ကြည့်လိုက်တော့တလဲလဲတောပွားနေတဲ့စိန်ပွေလေးနဲ့လက်စွပ်လေးပါသူအံ့ဩသွားရတယ်ရှောင်းလေးကတော့သူမရဲ့လှူရှာမှုတစ်ခုချင်းစီတိုင်းကို
ညနေမဝါစွာနဲ့နေကြည့်နေမိပါတယ်။ရှောင်းနီဒါဘာသဘောလေးကြီးသူမရှင်ခုံစွာမေးမိပါတယ်။အဲ့ဒါကကိုမင်းကို propose လုပ်တာပါချုံမြင့်အလို့ပြောပြီးသူမရဲ့ဘေးနားမှာချထားတဲ့ပန်စီလှလှလေးကိုကောက်ရှုပြီးတော့ချုံမြင့်ရဲ့ဘေးကိုသွားပြီးဒုတစ်ဖက်ကိုပဲထောက်ချလိုက်တယ်။ပြီးရဲ့နောက်မှာပန်စီကိုပဲချုံမြင့်စီကန်ပြီးလျက်ကိုမင်းကိုအရှမ်းချစ်တဲ့ချုံမြင့်ကိုရဲ့အချစ်ကိုလက်ခံပေးနိုင်မလားယင်ဘေးဝိုင်းကားလူတွေကလက်ခုပ်တွေတီးပြီးချုံမြင့်ကိုလက်ခံဖို့တိုက်တွန်းနေကြတယ်။လက်ခံလိုက်ဆိုပြီးတော့အားလုံးဝိုင်းဖွဲ့ပြီးတော့ပြောဆိုနေကြတယ်။ချုံမြင့်မှာရှင်ခုံမှုနဲ့တူပဲအဆက်သိမ်းနေရတယ်။ခရက်စီကအပြေတောင်းခံရခြင်းဘလို့ပြောရမှန်းတော့မသိဘူး။ရှင်ခုံရှာလွန်လို့ယူနိုင်နေဆိုတဲ့စာသားအတိုင်းပါပဲ။သူမရှင်ခုံနေတဲ့ရှင်လေးကိုထိန်ပြီးတော့သူမအဖေကိုညှော်နေတဲ့သူရှင်အနာကိုပြန်ပြီးတူတူလေးဖြေလိုက်တယ်။ချုံမြင့်လည်းရှင်ကိုချစ်တယ်ညလွှလေးချပြီးတော့နူးညံ့ချိုသာစွာဆိုလာတဲ့ချစ်သူလေးရဲ့စကားအဆုံးမှာတော့ချုံမြင့်ကငါ့ကိုချစ်တယ်လေကွာအဲ့လိုဆိုပြီးထပြီးအော်လီတော့ခုနာကလူတွေကရေးဆိုပြီးတော့ထားပြောကြတယ်သူမစီနဲ့အပြော်တွေကူဆက်ရှာပါတယ်ချစ်သူနှစ်ဦးရဲ့ကြည်နူးအခိုင်အတန့်လေးဟာသိကိုမှလှပလို့နေဒီရဲ့အချိန်မှာ Blue Night တချင်လေးကစိုင်းထဲမှာတညိတညောက်ထွက်ပုံလာတယ်ဒီနေ့ကသူမတို့နှစ်ဦးနေရာအနှံ့ရှောင်းလေဖြစ်ကြတယ်။တဲလေစားနော်ကိုလဲစားဒီဟာလေးကောင်းနေသေးလေးရဲ့ရော့စားကြည့်ကိုလဲဒီဟာလေးချုံမြရဲ့စကားတော်မှမဆုံးသေးခြေစပွဲကိုပဲပုတ်ချလိုက်တယ်။အမလီလမ်းလိုက်တာချင်းရင်လက်တဲ့လုံးမနေနဲ့ဖြစ်ပြနေပုံကအမြင်ကက်စရာပဝင်းကျင်ကိုလည်းနည်းနည်းပါးပါအားနာပါအောင်အမြင်ကိုကတ်တယ်။ခြေကမျက်စောင်းကိုထိုးပြီးမေရွှဲ့ပြောတော့မေယူကလည်းထောက်ခံပြီးတယ်။အေးလေနင်တို့ကလည်းအယူအမေသားကျွေးသလိုတရေကတမြောင်မြောင်နဲ့ဟာနင်ကလည်းရှုံးစရာကြီးမေဦးရဲ့အပြောကိုပဲချုံမြင့်ကဒီလိုတုတ်ပြန်နေတတန်နဲ့ဟင်ကတော့ဘာမှလည်းခွင့်မပြောရှောင်းနေကိုသာအားကြစွာကြည့်နေကြတယ်ထားလိုက်ပါတဲလေးရဲ့သူတို့မှကို့လိုဂယူဆိုင်ပေမဲ့သူမရှိတော့တဲလေးကိုမနာလို့ဖြစ်နေကြတာဟဲ့ကမင်းအဲ့လိုတော့မပြောနဲ့ကွာမေဦးမှငါတယောက်လို့ရှိနော်မေဦးဟာမဟုတ်ပါဘူးအယူဘာတွေရှောက်ပြောနေရလဲမေဦးကလည်းရှောင်းရမ်းဖြေမိပြီးမှရှက်သွားရှာတယ်ဟိန်းသူကတော့ရှက်မျက်နှာလေးကိုအမေရှောက်ဖမ်းပြီးချစ်ချောင်းကိုဝင်ခံတယ်တကယ်ပါမေဦးရဲ့ကိုမင်းကိုချစ်နေတာကြပြီဟာဖွင့်မပြောရှဲသေးလို့အခုတော့မရှားတော့ဘူးကဒီကောင်အားကြနေပြီကိုအရင်ဖွင့်ပြောမှုလှုပ်ထားတာသူကဥသွားတယ်ကိုစဉ်းစားပြီးပါလားယင်မေဦးဟိန်းသူကဖွင့်ပြောတော့မေဦးကအလွန်ပြောမိရဲ့သူမမငင်းနိုင်မှသူ့စီကဒီစကားကိုကြားရဖို့စောင့်နေကြရတာသူမဟိန်းသူရဲ့မျက်လုံးတွေကိုတက်တက်ကြည့်လိုက်တယ်ငါလည်းနေ့ကိုချစ်တယ်ဒီလိုဖြစ်မိပါတယ်ဟာတကယ်ဝမ်းသာလိုက်တာကွာဟိန်းသူကလည်းပြောလွန်ပြီးတော့မေဦးကိုပဲဖတ်မယ်လို့ဟဲ့ဒီတို့တွေကကန်တင်းနေမှာနော်လူတွေအများကြီးရှိတယ်ဆိုတာတတိရှအောင်ခြေပိတ်အောင်လိုက်မှလက်ကိုပဲပြန်ရုပ်သွားတယ်လက်တွေကတော့အဆင်ပြေသွားပြီခြေနဲ့တက်တန်ကတော့ဘာဆက်ဖြစ်မယ်ဆိုတာမသိဟဲ့ခြေနဲ့တက်တန်နေတို့ကလည်းရဲ့စကားလေးပါလေးပြောကြငါတို့ခင်လာတာပဲဘလောက်ကြာပြီလဲနေတို့နှစ်ယောက်ကရှင်းရှင်းနေနေကိုမရှိဘူးအေးလေဟုတ်တာပဲနေတို့ကလည်းအခွာစပြီးတော့နေတို့နှစ်ယောက်ရှင်းရှင်းနေနေနေကြပါဟာနော်မေဦးတို့ကဒီလိုပြောတော့ရှောင်းနေနဲ့ဟင်းသူလည်းတတန်းကိုဘလူးလဲဆိုတဲ့သဘောနဲ့ညခုံကိုပြင်ပြတယ်တတန်းကအတိတ်ပင်ပါပြုံးလိုက်ပြီးချင်းကိုပဲလှမ်းကြည့်မိတယ်သူတို့နှစ်ဦးကတရားကိုတရားအတန်ကြစိုက်ကြည့်ပြီးတော့ညစ်လို့ပဲပြုံးမိကြတယ်ပြီးတော့တတန်ကအစကားဆိုလာပါတယ်ချဲပြီးခဲ့တဲ့နှစ်တွေမှာငါနေ့စီယာခင်မဲခွင့်မတောင်းခဲ့တာနေမကြိုက်မှဆိုလို့ပါပြီးတော့ငါနေ့ကိုအမြဲစနေကြဆိုတော့နေငါ့ကိုကြည့်မရဘူးလို့လည်းထင်နေအဲ့တော့ငါခင်မဲခွင့်တိုင်းနေစိတ်အနှောက်အယှက်ဖြစ်မှဆိုလို့ဒီတိုင်းလေးပဲနေခဲ့တာပါအခုတော့ငါတို့တငယ်ချင်းတွေကချစ်သူတွေတော့ဖြစ်နေကြပြီငါတို့နှစ်ယောက်လည်းသစိမ်းဆက်မနေသင့်တော့ဘူးနော်ကားမိလေဒါဆိုလဲခင်ကြည့်ကြတာပေါ့အရင်ခင်ကျင်လို့တော့မဟုတ်ဘူးနော်ငါတငယ်ချင်းတွေကပြောနေလို့သူမကရခုံပိမျက်နှာလေးကိုကြည့်ပြီးပြောတယ်သူ့မှာမျက်နှာစွာနဲ့ကောင်းငယ်ရှာတယ်ဒီလိုပါပဲချင်းမိပြီဆိုရင်အစားစားအရှာရှာကချုံမြင်နေတော့တာပါသူမတို့ကိုမကြည့်မနဲ့မျက်လုံးတိနဲ့ကြည့်နေသူတယောက်ရှိတယ်ဆိုတာကိုသူတို့ကသတိမထားမိလိုက်ကြဟာမမေအဲ့တော့ဘာတွေလုံးနေရလဲခြေပိုင်းစာလို့ထမင်းစားခိုင်းတဲ့ကိုဝင်လာရှင်မမေကိုဆက်ဆူနေတ
သမီးဖေဖေကဒီနေ့မနေ့စာကိုရှန်ခောက်ဆွဲစားခြင်းနဲ့ဆိုလို့မမေလှုပ်ပေးနေတာသမီးရဲ့ဟုတ်လားတို့ဖေဖေကတော့ကံကောင်းချက်ဘာလေးပဲစားခြင်းကျန်းကိုလူကျွေးမမေကိုပိုင်ဆိုင်ထားရတာလေထမင်းစားဝိုင်းမှာအစတွေကညင်ပြီးနားထောင်နေတဲ့ဖေဖေကကျဲခုလိုပြောတော့ပြန်ပြောလာတာကဒါတော့ချုံမြင်နဲ့အချစ်တွေရဲ့စွန့်ရင်ပေါ့သမီးရဲ့အိုးအကွာလေသမီးကိုဘာလို့ရှောက်ပြောနေရလဲကြည်သမီးမေရရှက်သွားပြီမမေရှက်နေတာအရန်ကိုမှသိတာပါတယ်ပါလေးတွေရှဲနေတာပဲဖေဖေကလည်းတဟာဟာနဲ့ရှိတော့မမေကမျက်စောင်းလေးမှတူတယ်ချေရဲ့ဖေဖေဦးမြတ်လူဟာမမေကိုအမြဲအလိုလိုက်ပြီးမမေမျက်နှာတစ်ချမ်းမှအညှို့မခံမှမမေကလည်းဖေဖေအပေါ်မှာဆိုရင်အလုံးကိုမှအလိုက်သိတဲ့သူဖြစ်ပါတယ်ဖေဖေနဲ့မမေကိုမြင်ရတာတိတ်ကိုကြည်နူးရတာပဲသူနဲ့ငါဆိုရင်ရောအိုးသူနဲ့ငါဘာမှမဆိုင်တာရှောက်တွင်းနေရင်တော့မေကြီးမှသူမတွေးပြီးမှရှက်သွားရတယ်သူမတယောက်တည်းခေါင်းကုတ်ပြီးတော့ပြုံးပြလိုက်တော့သူမရဲ့ကျေးဇူးရှင်မိဘနှစ်ပါးကသူမအကဲခတ်ပြီးတော့ကြည်နေတယ်ထိုစဉ်သူမကိုပဲတခုခုတတိယသွားတယ်ဟိုလေမမေပြောလေသမီးလေးဘာပြုံးမှုလဲရှန်ခဆွဲလို့တာညာလာရင်များရလေသမီးရဲ့ဘာဖြစ်လို့လဲဟိုလေသမီးအန်တီမာလာတို့အိမ်ကိုသွားပေးကြလို့ပါဘလို့ချစ်စကားတွေကြောင့်ဂျွန်လေးကျေကအံ့ဩသွားတယ်အရှင်ဆိုရင်မမ်းမာလာတို့အိမ်လှုပ်ရင်မသွားချင်လို့စိတ်ကောင်းနေတဲ့သူကတော့အခုအစ်တီအိမ်ကိုမဟုတ်သွားပေးချင်လို့ဆိုပဲဒီကောင်မလေးတခုခုတော့တခုခုပဲအေးမဟုတ်ပါပြီမမေထည့်ပေးလိုက်မယ်လေဟုတ်ကဲ့မမေချီကတော့မမေရဲ့အကြည့်တွေကိုမသိချင်အောင်ဆောင်ပြီးမမေထည့်ပေးတဲ့တုံစင်ကြက်လေးရှုပြီးတော့အန်တီမာလာတို့အိမ်ဘက်ကိုထွက်လာခဲ့ပါတယ်အန်တီမာလာရေအန်တီမာလာဟောတာအရှိမခေါ်တဲ့ကြတယ်တွားကြည့်လိုက်ပါဦးနေတက်ငါသွားကြည့်လိုက်မယ်ဒီနေ့ဟိန်းသူဟာတတက်အိမ်မှာရှောင်းနေခြင်းမှာဟိန်းသူဟာစံတကားကိုဖွင့်ပေးလိုက်တော့ချဲကိုကြည့်ရတာကြောင့်အံ့ဩသွားတယ်ဟင်ရှောင်းဆုံးချဲနေရဘာလာလို့တာလဲငါဘာသာဘာလာလို့ပေါ့နေလာပြီးတော့ဆက်စုမနေနဲ့မေဦးနဲ့တိုင်ပြလိုက်မယ်ဟွန်းသူ့မျက်စောင်းထိုးပြီးတော့အိတ်တဲကိုဝင်သွားတဲ့ချင်းကြောင့်သူ့မှာကောင်းတကုတ်ကုတ်နဲ့ကြံကြရတယ်ဘာလဲဟာရှက်ကောသွားတယ်အယူမဟဲသူကသူ့ကိုကောသွားတဲ့ချဲကိုပဲမြစ်တာပို့လိုက်တယ်အန်တီမလာချဲတန်မဲတာရဲ့သမီးချင်းရင်အတီထမင်းစားခန်းထဲမှာဝင်ခဲ့လေသမီးထော်မာလာကတတန်းကိုပြောရင်ချဲကိုပဲအတန်ပြုတ်ပြီးထူလိုက်တယ်ဟုတ်ချီအားလဲဝင်လာတော့ဟဲသူလည်းအနောက်ကနေပါလာတယ်အန်တီမမေကအိမ်မှာရှန်ခောက်ဆွဲလှူစားလို့လာပေးခိုင်းလို့ပါဟာငါဘိုင်းစာနေရနေအတော်ပဲအောင်မလာပြီးတော့ငကြည်ကြမနေနဲ့ငါအတီစားဖို့ရှောက်ရှူလာပေးရနေကြမပါဘူးဟုတ်လို့လားနော်ဟုတ်တယ်လေနေနော်သေချင်လို့လားဟိန်းတော့သူမကိုစားနေတာမို့ခြေကလည်းမနေတတ်တော့ပါသူ့လှမ်းကြည့်လိုက်တော့သူကသူမကိုပဲရီဝေညှို့ငင်စွာနဲ့ကြည်နေတဲ့နဲ့တူတော့သူမပါလေးတွေရှဲပြီးရင်ခုန်သွားရတယ်ကြကြနေရင်သူမရင်ခုန်တန်းတွေကြားကုန်လို့မှမို့သူမတို့ကိုပြုံမိတာကြည်နေတဲ့အန်တီမာလာကိုနှုတ်ဆက်ပြီးသူမပြန်လာခဲ့လိုက်တယ်ခြေအားလေးပြန်သွားတော့ဘာစကားမှအဖွင့်မပြောသေးတဲ့ဒေါ်မာလာကခြေကချစ်စရာလေးနော်ဒီလိုမှချက်ပြီးရဲ့ဟုတ်တယ်မေမေသူကတိတ်ကိုချစ်စရာကောင်းတာမှုရတဲ့မျက်နှာနဲ့ပြုံပြီးတော့ဖီဖီပြောနေတဲ့တတန်းကိုပဲဒေါ်မာလာကလှမ်းကြည့်လိုက်တယ်တာရှဲအပြုံးတွေကတောင်းပနေရပဲချစ်စရာကောင်းရုံတည်းမကဘူးအတီရဲ့အတီတာကချဲကိုပါချစ်ပါချစ်နေရဒါကိုကျွန်တော်သိတယ်အကုန်သိတယ်ဒါမှသူကဖွင့်မပြောသေးတာဗျဟဲဟုတ်လားတာသူမငင်းမိပါဟုတ်တယ်မမေတာချဲကိုအရှမ်းချစ်တယ်ဒါများသားရင်ဖွင့်ပြောလေတာရဲ့တော်ကြနောက်ကြကြံခဲ့ဦးမေမမေကချဲဆိုရင်ချွေးမလေးဖြစ်တိတ်ကိုလူချင်တာပဲဟာမမေကလည်းဒီကောင်ရှက်သွားပြီအန်တီရဲ့မမေစကားကြောင့်ရှက်ပါတယ်ဆိုမှဟိန်းသူကပါစနေတော့မပြီးတော့သူ့မှာဖွင့်တော့မပြောရသေးတာမမေချွေးမဖြစ်လာဖို့ဆိုရင်တော်တော်စောင့်ရအောင်မမေရဲ့မင်းတတ်ဘာပဲဖြစ်ဖြစ်ရှောင်းကျမလူပဲဖြစ်လာစီရမယ်ဘသူလက်ထဲကိုမှအပေါမခံနိုင်ဘူးချယ်ရီဦးကမှန်သေးမှကြည့်ရင်တကူရဲ့ရေရွတ်နေတယ်သူမလည်းရှောင်းစုံချက်တဲ့မနေကိုမှလှပါပါတယ်သူမကိုမရှင်းနိုင်စရာဘာအကြောင်းမှမရှိရှူယိုနဲ့ရှီလောင်မြောင်းပြီးပြောလို့မှမရှာဘူးဆိုရင်မာရှာရီ၃ရမှာပဲနာမည်ကိုကချယ်ရီဦးတဲ့ချယ်ရီဦးကသူမကိုသူမအလားဆုံးဖြစ်အောင်ပြင်လိုက်ပြီးအနီရှင်းရှောင်ပန်းပွင့်လေးတွေပါတဲ့ဝမ်ဆက်ကိုဝစ်စင်လိုက်တယ်
ပြီးတော့ကားတော့ယူပြီးကျောင်းကိုသွားဖို့ထွက်လာတယ်သူမလည်းအတော်လေးကိုလာတဲ့သူတော့သူမရှင်အလှတွေကပူလောင်ခြင်းတွေနေပါသူမအခန်းထဲကနေထွက်လာပြီးလေကအစင်းလာတော့သူမမိခင်နဲ့တွေ့တယ်သူမမိခင်ကအရွှေနဲ့မလိုက်အောင်ကြကြမောင်မောင်ပြင်ဆင်ထားတယ်တမီးယူနီသွားတော့မှလားဟုတ်တယ်မမီချယ်ရီကိုမဖိုးပေးပါအောင်ဟိုတနေ့ကမှ2သိန်းပေးထားတာလေကုန်ပြီလားတမီးရဲ့ဟာမမီကလည်းမမီတော်မှ2သိန်းကိုတည်ရဖြစ်အောင်မတုံးလို့လားချယ်ရီလဲကုန်ပြီပေါ့အမေမအေကိုများလိုက်ပြီးတော့ချီယာတိုင်းနေတယ်ဒီကလေးမရှော့3သိန်းယူသွားမမီဒီရက်ထဲမှာရှုံပွဲများနေတယ်အခုလေရေရောပြီးတော့ဖဲစော်လို့ညီးဖေလှုပ်ပေးထားတဲ့ပစ္စည်းတွေမရှိတော့ငါမှအတုတွေလှုပ်ပြီးတော့ဟမ်မပြက်ထိမ့်သိမ့်ထားရတာမမီလဲအဲ့ဒီဖဲတွေပဲတိတ်ပြီးအစော့မနေနဲ့နိုင်တာလည်းမဟုတ်ပဲနဲ့ချယ်ရီတော်တော့မေဘတ်ဘိုင်သူမမီကိုနှုတ်ဆက်ပြီးတော့စင်ဝင်အောက်မှာရှက်ထားတဲ့သူမကားပေါ်လေးတက်ပြီးကျောင်းကိုပဲမော်ထွက်လာတယ်သူမဘွားကအမြဲတမ်းရေကန်အသင့်ကြာကန်အသင့်မှာလူကျင်သားဆိုရင်အချိန်မရှိရှာတယ်မရှားရင်လည်းရှားတဲ့နီးမျိုးစုံနေရှူတယ်မမီကလည်းဒီလိုပဲတင်ပြီးတယ်မမီကလည်းဂျေဒီကိုပဲသူများစီကလူရှူခဲ့တော့အတွေ့ပေါင်းစုံတွင်ရင်သူမကားလေးကကြောင်ဝင်ထဲကိုရှောင်းလာတယ်သူမကားလေးကိုတေချာကားပါကင်းကိုချိုးပြီးတတန်ရှိအောင်ကိုတက်ကြွနေတဲ့ခြေလမ်းတွေနဲ့ရှောင်းလန်းသွားလိုက်တယ်ချယ်ရီဦးကန်တင်းစီကိုရောက်တော့တတန်ကဝိုင်းတစ်ခုမှတယောက်ထဲထိုင်နေတာတွေ့လိုက်ရှာတော့မို့သူမမျက်လုံးတွေကဝင်လက်ပြီးတော့မြူးထူသွားရတယ်သူမတတန်ထံကိုရှောက်သွားလိုက်တယ်တတန်တယောက်ထင်လားတတန်ကအတန်လာရကိုမော်ကြည့်ပြီးတော့ချယ်ရီဦးကသူ့ကိုပဲနှုတ်ဆက်ခြင်းမှာဟုတ်တယ်ဒီနေ့တော့တယောက်ထင်ပဲကိစ္စလေးတခုရှိလို့စောစောလေးလာလိုက်တာဒါဆိုချယ်ရီဒီမှာထိုင်လို့ရမလားထိုင်လေးချယ်ရီရှားပါတယ်တတန်ကလည်းခွင့်ပြုတော့သူမထိုင်ခွင့်ရှာလိုက်တယ်တတန်ကိုလည်းချယ်ရီပြန်တွေ့ရမယ်လို့မထင်ထားဘူးသိလားဆယ်တဲ့အောင်စင်းတွေထွက်တော့ကတတန်ကအမှတ်အများကြီးနဲ့အောင်လားဒီချက်ပုံမြင်တဲ့ line ကိုယူမယ်လို့ထင်ခဲ့တာအခုလိုမျိုးအတူတူဒီကြောင်လေးပြန်တင်ရတော့ချယ်ရီတိတ်ကိုပျော်မိရဲ့သိလားချယ်ရီကပျော်ရင်တတန်ကလက်ပမိုးလေးကိုပဲလှမ်းပြီးတော့ကင်နေဒိုးပေမဲ့တတန်ကအကင်မခံမှမတိမတာလေးနောက်ဆုတ်သွားတော့မို့ချယ်ရီသူမရှိပြည့်ရင်တော့မဲ့မျက်နှာတွေကိုအမျက်ထိန်လိုက်ရတယ်ဒီလိုပါပဲဗျာကျွန်တော်လည်းတငယ်ချင်းတွေနဲ့အတူတက်ချင်တာဒီမှာပဲတက်ဖြစ်သွားတာသူတို့နဲ့ဦးစကားပြောနေစဉ်မှာရှောင်းစုံချယ်တို့ကကန်တင်ထဲကိုဝင်လာတော့မို့ချယ်ရီကမြင်သွားပြီးအကြံတကူရှားကချက်ချင်းမှာပဲထိုင်လိုက်တယ်တတက်ချယ်ရီပြန်တော့မယ်နော်ဟုတ်ပါပြီတတက်လည်းမြင်ပြန်ပြီးရောဆိုရင်စိတ်နဲ့ပြုံပြပြီးတော့နှုတ်ဆက်တယ်ချယ်လာလို့မြင်သွားမယ်ဆိုရင်တမျိုးချိန်သွားမှသူကမလူလားချယ်ရီဦးကလည်းအကြံနဲ့ချယ်သူမတို့ဘက်ကိုလှမ်းကြည့်နေချိန်မှာထိုင်ရင်လိုက်ပြီးခြေခေါက်လေးကြည့်အောင်ဆောင်လိုက်တဲ့အာသိပါပြီဟာချယ်ရီအစဉ်ပြေးလားဘာဖြစ်သွားတော့လဲခြေခေါက်သွားတာတတန်ရဲ့နောက်လိုက်တာဖြစ်ရမယ်ချယ်ရီရဲ့ရလားလမ်းလျှောက်နိုင်ရဲ့လားရတယ်ချယ်ရီဖြည်းဖြည်းချင်းလျှောက်သွားကြည့်မယ်သူမတတန်းကိုပြောရင်မျက်လုံးတွေကချဲစီကိုလှမ်းကြည့်နေတော့ချဲကတောက်ခောက်ပြီးတော့လှည့်ထွက်သွားတယ်အစဉ်ပြေးလားချယ်ရီအော်ပြေးတယ်တတန်ရဲ့ချယ်ရီလျှောက်နိုင်တယ်အဲ့ဒါဆိုရင်ချယ်ရီသွားတော့မယ်နော်ဟုတ်ပါပြီဖြည်းဖြည်းသွားနော်ချယ်ရီကတတန်းကိုနှုတ်ဆက်ပြီးတော့သူမအတန်းကိုပဲသွားရှာလမ်းမှာနှုတ်ခမ်းချက်မှာကျင်းနေတဲ့အပြုံတွင်ကနေရာရှူထားခဲ့တယ်ဟဲ့ချဲဖေးသွားမလို့လေငါတို့ကိုစောင့်မအောင်ကန်ဒီတဲကိုသွားဖို့လှမ်းလာခဲ့ပြီးမှတားခောက်ပြီးတော့ဒေါသတကြီးလှည့်ထွက်သွားတော့ချဲချောင်းမေဦးနဲ့ချူမီမှာဦးချက်ချောင်းနဲ့အနောက်ကနေလိုက်သွားရှာတယ်စိတ်တုန်လိုက်တာရှောက်ကြရမြန်နော်မျက်နှာမြောင်လိုက်တာပြောကိုမပြောချင်ဘူးဟဲ့ချေနေဘာဖြစ်နေရလဲဘာမှမဖြစ်ဘူးစားပြီးတော့ online တဲ့တန်ကြောင့်မေဦးတို့မှလမ်းတောင်မှလန့်သွားတယ်ဘာမှလည်းစမမေတော့ပဲလှော်ချလိုက်ပြီးတော့သူမအတန်းကိုသွားတဲ့အနောက်ကိုသာလိုက်ခဲ့ကြတယ်ဟဲပန်လီတဝင်းမှာလားချေစိတ်တူနဲ့အတန်တဲကိုရောက်တော့သူမခုံပုံမှာပန်လီတဝင်းကိုတွေ့လိုက်ရတော့စိတ်တို့ချင်းတွေကခဏတော့ပြောင်းသွားတယ်ပန်လေးမှာကလေးပါတော်မို့သူမဖက်ကြည့်လိုက်တယ်ကက်မှာရေးထားတာကလန်ဆန်မှွေပြက်နဲ့ရှင်နယ်လေးကိုရှူရှာပြီးတော့တနေ့တာလုံးမှာလှပစွာနဲ့ပြုံးလိုက်ပါချဲတဲ့သူမအစာလေးကိုဖက်ပြီးနောက်မှာပန်လေးကိုပဲရှူရှာပြီးတော့အမှန်တကယ်ပဲပြုံးနေရတယ်။ဝေလိုက်တဲ့ရှင်နယ်လေးချဲကဒီပန်လေးကိုကန်ပြီးတော့ပြုံးစီစီနဲ့ဘသူပေးရလဲအတိပန်ကချုံမြင်ကမိတော့ချဲကကလေးပေါ်ကလက်ရှိဝဝိုင်းလေးတွေကိုကြည့်ပြီး
နောက်တစ်ချိန်မှထပ်ပြီးတော့ပြုံးမိသွားတယ်ဒီလေရေတွေကိုသူမအလူရှပါတယ်ဘသူပဲပြီးပြီးပေါ့ဒီအတိုင်းသာသူမဖြစ်မိတယ်တတန်ကကန်တီနဲ့ပါထိုင်ဆောင်နေတာအတော့ကြပြီခြေတို့ကရှောင်းမလာသေးပါရှောင်းဒီနဲ့ဟိန်းသူပဲရှောင်းလာတယ်ဟဲ့အောင်လေခြေတို့ကမလာကြတော့ဘူးချင်းနေအတန်လေးကိုသွားကြပြီလားမသိဘူးအေးဟုတ်လောက်တင်ကရှောင်းဒီအဲ့ဒါဆိုငါတို့လည်းအတန်နဲ့သွားရအောင်လေတတန်သူတို့တုံးလည်းကန်တီနဲ့ကထွက်ပြီးတော့အတန်းစီကိုဦးတည်လိုက်တယ်အတန်လေးကိုရောက်တော့တတန်ကချင်းစီကိုသွားပြီးကန်တီမှလို့မလာဖြစ်တာလေမလာချင်လို့မလာဖြစ်တာဘာဖြစ်လဲဘာမှတော့မဖြစ်ပါဘူးမလာတော့ဘာများဖြစ်နေမလဲဆိုပြီးတော့စိတ်ပူသွားလို့ပါမပူနဲ့ဘာမှမဖြစ်ဘူးဆယ်ဘူးကလန်းတွေကြီးဖြင်းနေရမို့တတက်မှမျက်နှာငယ်လေးနဲ့မေဦးတို့ကိုပဲလှမ်းကြည့်တယ်သူမတို့ကလည်းခေါင်းခပြတာမို့ဘာမှစက်မေးမနေတော့ပဲကိုနေရာကိုသာဝေးထားလိုက်ကြတယ်ဒီနေ့တနေ့လုံးချဲကတတန်းကိုပဲစကားမပြောဖြစ်ပါချဲငေဘာလို့တတန်းကိုစကားမပြောတာလဲဟာငါမပြောချင်လို့မပြောတာပေါ့ဘာဖြစ်လဲမဟုတ်သေးပါဘူးကနေရလေသူကဘာအပြစ်တွေများလှုပ်ထားလို့လဲနေအခုလိုဖြစ်နေရတာနေတို့အရှမ်းဆက်စုတာပဲနော်အဲ့လောက်သိချင်ရင်ပြောပြမယ်သူကဟိုနေ့ကကန်တင်းထဲမှာချယ်ရီဦးနဲ့ဟိုလိုဒီလိုလောက်နေရလေဟဲ့ဟိုလိုဒီလိုကဘာလဲဟာဖတ်နေတာကိုပြောတာလေဟဲ့ပိတ်လိုက်တာနေတို့ကလေဟုတ်ပါမလားချင်းရင်နေအမြင်မှားတာနေမှာပါအချိန်လွဲတာလေဖြစ်နေပါဦးမယ်မေဦးနဲ့ချုံမြင့်ရဲ့ဖက်ချက်ပေးတဲ့တွေကိုသူဂရုမစိုက်သူမတဝင်းတူနေရလားအိုးမဖြစ်နိုင်ပါဘူးငါဘာလို့တော့တဝင်းတူအောင်ပါလဲမတူပါဘူးဒါဆိုပန်းကိစ္စကရောသူမဖြက်ကဘာကိုမျှော်လင့်ရမှန်းကိုမသိတန်တန်ကသူမကိုဖွင့်မပြောသေးတာမို့သူမကိုချစ်နေတာလို့လည်းမထင်ရှဲတော့ကြချယ်ရီဦးနဲ့ဖြစ်သွားမှဖြင့်သူမကမြောင်မော်ကြီးဖြစ်နေအောင်မယ်ဟူးချင်ရတဲ့ဒုက္ခမလွယ်ပါလားနော်ဒီနေ့နဲ့ဆိုရင်ချေသူ့ကိုစကားမပြောတာ3ရက်ရှိပြီသူ့ပေမဲ့သူဘက်ကပန်တပွင်းကိုနေတိုင်းသူမရဲ့ခုံလေးပေါ်မှာသွားတင်ပေးတယ်ဒီနေ့တော့ပါကိုပဲစိတ်ဆိုးနေပါစေချဲကိုသူမရှောင်မကချွန်ရမယ်မဟုတ်ရှင်သူရှဲမွေနေရှောင်ရင်စီစဉ်ထားတဲ့အရာတွေပျက်စီးသွားမှာကိုစိုးရိမ်မိတယ်အတွေးတွေနဲ့တူသူချဲထိုင်တဲ့ခုံလေးနားကိုရှောက်သွားတယ်သူလာတော့မေဦးနဲ့ချုံမြေကအလိုက်တတိလေးပေးဖယ်ပေးတယ်အခန်းထဲမှာသူတို့အုပ်စုနဲ့တခြားသူတွေအနေငယ်သာရှိတယ်ချယ်ရီကသူတို့နဲ့တခန်းနေမှုရှိနေတယ်သူချယ်ရီရဲ့ဘေးနားလေးကိုအသာလေးကတ်သွားလိုက်တယ်ချဲပထမတစ်ခုတော့ချဲကမတူချဲလို့ဘာလဲဒုတိယအကြိမ်ခေါ်တော့သူမရဲ့အတန်ကြောင့်သူ့ရဲ့ရှင်ပန်းလေးကိုပေးပြီးလမ်းတဲ့ပုံစံလေးလှုပ်ရှင်အမလီလမ်းလိုက်တာချင်းရဲ့ငါရဲ့လေးပြလေးဘဲကိုတော့ပြန်သွားလိမ့်မသိဘူးအပေါ်ရီလာပြောမနေနဲ့နေပါကိစ္စဒီနောက်လာတာလေးပြောနေရလေးဟာငါ့နေရစကားမှမပြောတာနေပေါင်းစိတ်ဆိုးနေမဲ့ငါမသိလို့ပါဟာအဲ့လိုမျိုးမနေပါနဲ့တော့နော်မျက်နှာငယ်လေးနဲ့ကြောင်းပတ်နေတဲ့သူ့ရဲ့ပုံစံလေးကအမှန်တကယ်တနာစရာပါဟိုနေ့ကကိစ္စကလေးမတော်တဆနေမှာပါခြေအတေးလေးမှာစိတ်ဆိုးပြေနေတာကြာပါပြီတိုးတော့လေးပဲအခုလိုမျိုးသူလာချော့အောင်လို့ဆက်ပြီးတော့စိတ်ကောက်ပြနေတာပါအခုတော့သူကချော့လာပြီမို့ကိုကပြောရတော့မှာပဲကောင်းပြီလေပြီးရပဲအဲ့ဒါဆိုနေငေါ့စိတ်ဆိုးပြေပြီပေါ့နော်သူမပြုံပြီးတော့ကောင်းကြီးပြောင်းလိုက်တယ်အဲ့ဒါဆိုရင်အခုလာ25ရက်နေ့ငါမွေးနေ့ကျနေလာရမယ်နော်ငါတို့ခြံထဲမှာပဲလုံမှာငါတို့ကခြံချင်းကလေးရဲ့ဆိုတော့နေမလာရင်ငါကအိမ်ထဲထိဝင်ခေါ်မှာတတရဲ့ကလေးဆက်ဆန်အပြောတွေကြောင့်သူမမှချစ်စလို့ရှိမိတယ်ဟုတ်ပါပြီငါလာမှာပါကျန်တဲ့သူတွေရောဖိတ်ဦးမလားခုမှဖိတ်မှာဟာငါနေ့ကိုပထမဦးဆုံးဖိတ်ချင်လို့လေဘာရင်မဟုတ်သူ့ရဲ့စကားလေးကသူမရှင်ကိုတတိတ်နဲ့လှုပ်ခဲ့စေတယ်။အော်အနေကြရင်အဖြူရောင်ခေါင်းဝင်လေးဝှက်ပြီးတော့အဖြူရောင်နှီးစီပန်လေးပန်ခဲ့ပါလား။ငါနေ့ကိုအလူပုံစံလေးမြင်ချင်လို့ပါ။တတန်စကားတွေကိုတစ်ချိန်လုံးပေးမှညင်ညင်လေးရင်းနေတဲ့သူကဟိန်းသူပဲဖြစ်ပါတယ်။အမေဟဲ့အောင်တတန်ဘာလဲမင်းအကျိုးသူတို့တပီးပုံစံလေးမြင်ဖူးချင်လို့လား။ဟိန်းသူရဲ့စကားကြောင့်ချေရဲ့မျက်နှာလေးမှာရှက်စိတ်တွေဖြစ်လာရတယ်။ဘာတွေရှောင်ပြောနေရလဲနေတို့နော်ကဲကိုနေရတော့ခဏနေကြဆင်ရလာတော့မှာချေပြောလိုက်တဲ့အခါကျမှတတန်တို့ကကိုနေရကိုပြန်ပြီးတော့သွားထိုင်ကြတယ်ချေရဲ့မျက်နှာကြီးကတော့ပူရှားတယ်လို့ဖီးလို့နေပါတယ်အခုကျတော့သူမဟုတ်တယ်လို့ပဲပြုံးနေလိုက်တာပါဇက်ကနေရွက်ကိုတက်စိတ်တော်မယ်ဘာဖြစ်လဲဟဲ့အဲ့တော့ဘာမှမဖြစ်ပါဘူးဟဲ့သူမတို့ကသာပြောနေပေမဲ့ချယ်ရီဦးမှတော့မပြောနိုင်ပါအခုနာကတတန်ပြောတဲ့စကားတွေအားလုံးသူမကြားနေရတယ်
မွေးနေ့ပွဲမှာတော့မှအထူးလူတရားလူဖိတ်နေတာတတန်ကဒီမိန်းမကိုချစ်နေရပဲချယ်ရီတယောက်တော့တယောက်သေးရှင်နေမှာဘလောက်ဆူနေတယ်ခဏကြာတော့သူမအကြံတစ်ခုရှာသွားတယ်တိကျသိရပေါ့ရှောင်းဆုံးချင်းမြေတန်တန်ကငါအတွက်ပဲဆိုတာနေသိအောင်ပြန်ရမယ်ချယ်ရီဦးကတော့ဘလို့ရုံးမာတဲ့နေတွေတော့အောင်မလဲဆိုတာမသိသေးပါဒီနေ့ကတတက်မွေးနေ့ပဲဖြစ်ပါတယ်ချယ်ရီဦးတယောက်တတက်မွေးနေ့ကိုသွားဖို့လှလှပပလေးပြင်ဆင်နေတယ်သူမလည်းမွေးနေ့ကိုအဖိတ်ခင်ရတာမို့အလွန်ကြည်နက်မိတယ်ရှေးထဲမှာလည်းသူမကိုသူမချင်းသဘောကျတယ်ပြီးရင်တော့အိတ်တစ်ခုထဲကိုပဲတစုံတစ်ခုကိုထည့်ပြီးသူမအိမ်ကထွက်လာတယ်ရှားဆုံးချင်းနဲ့တတက်အိမ်ကကလျက်ပဲဆိုတော့ငါအရင်ဆုံးတရားနဲ့အခြေအနေစောင့်ကြည့်ရမယ်သူမရှောက်သွားချိန်မှာတော်တော်လေးစောနေတရားမို့သူမကားကိုပဲတတန်တို့အိမ်သားမှရှက်ပြီးရှားဆုံးချင်းရဲ့ထက်အလာကိုစောင့်နေတယ်တဖြည်းဖြည်းမွေးနေ့ပွဲအစားချိန်ကနီးလာပြီမို့ချယ်ရီဦးကချဲထွက်အလာကိုမြတ်တောင်မခံတဲ့စောင့်ကြည့်နေတယ်ခဏကြာမှာတော့အဖြူရှောင်ပေါ်မှာကြောက်ကလေးတွေစီထားတဲ့ကိုကျဲစာခေါင်းဝင်လေးနဲ့အဖြူရှောင်နှင်းစီပါလေးတပင်းကိုပန်ပြီးသူမတငယ်ချင်းတွေနဲ့တူချဲသူမအိမ်ကထွက်လာတယ်တတန်အိမ်ထဲထိဝင်သွားတာကိုတွေ့လိုက်ရှာတယ်ချဲတွေဦးလည်းကားထဲမှာခဏနေပြီးသူမလှုပ်ရှားရှိရလှုပ်ပြီးတော့တတန်အစီကိုတွားပြင်လိုက်တယ်နှုတ်ခမ်းချက်မှာတော့အပြုံညင်ညစ်တစ်ခုကိုဖန်တီးလျက်ပါဟာချဲနေလာရင်တော့ဝမ်းတာလိုက်တာဟာတတန်ကချေလာမဲဆိုတာကိုလေပင်တစ်ချီချီနဲ့ညှော်နေရတဲ့သူမို့ချဲကုန်မြင်တော့အလွန်ပဲဝမ်းတာသွားတယ်ဟင်းသူနဲ့ရှောင်းနေကတော့လှုပ်ရှားရှိရတွေကုလုပ်ပေးဖို့အစောကြီးတွေကရှောင်းနေကြတာပါဘာလဲပြန်သွားရမှာလားတရားမလားလို့ချဲကရွှဲ့ပြီးတော့မေးတယ်မဟုတ်ပါဘူးနေရလဲငါနေလာမှလာပါမလားဆိုပြီးတော့စိတ်ပူနေတာအခုမှပဲရှင်နေရအလုံးကြီးကကျသွားတယ်ဟုတ်တယ်ချေဒီကောင်လေးကိုမျှော်နေတာလေပင်ကြီးကိုရှေ့မျောနေရပဲဟိန်းသူရဲ့စကားတွေကိုသူတို့တွေကသဘောကျပြီးတော့ရှိမိကြတယ်ချေကတော့ပြုံးနေလေရဲ့ပါခွေးကောင်ငါ့အောင်လာပြီးတော့ဖဲ့မနေနဲ့မင်းတို့လည်းမျှော်နေရပဲမလားငါတို့ကမင်းလောက်မစိုးဘူးကွာသူတို့တွေအချင်းချင်းစားနောက်ပြီးတော့မှလူစုခဏခွေလိုက်တယ်ပွဲကိုလာတဲ့သူတွေကိုအိတ်ခံရှောင်းမှမှုပါဒီရဲ့နေရာမှာတတန်နဲ့ချင်းနှစ်ဦးသာကြံခဲ့တယ်အဲ့ဒီအနားမှာသူတို့တတိမထားမိရဲ့သူတယောက်ကသူတို့ပြောတဲ့စကားတွေကိုနားဆွေနေတယ်ချဲကိတ်ခွဲပြီးလေငါနဲ့ကိုပြောစရာရှိတဲ့တိလားတရုတ်စကားပြေးလေနာမှာစောင့်နေပြီနော်ချဲကစိတ်ဆိုးနေသေးတာမို့ခက်တူတူသာပြန်ပြေးပါတယ်ခဏကြာကိတ်ခွဲပြီးတော့တတန်ကချိန်ထားတဲ့တရုတ်စကားပြေးလေအနာကိုတွားဖို့တာဆူနေတယ်သူ့ပေမဲ့ဖေမေဧည့်သည်တချို့နဲ့စကားပြောနေတာမို့ခဏကြာသွားတယ်သူစကားတွေကိုမနေဖြတ်ပြီးဒီနေရာလေးကိုထွက်လာလိုက်တယ်သူတော့ဒီနာလေးမှာချဲကသူ့ကိုကြောပေးပြီးရှမ်းနေတာမို့သူချဲကိုပဲအနောက်ကနေတိုင်ဖက်လိုက်တယ်ချဲငါခုလိုလေးနေ့ကိုဖတ်ထားမယ်နော်ငါလေးနေ့ကိုအရှမ်းချစ်တယ်သီလားငါကမသိလိုက်ခင်မှာနေ့ကိုအရှမ်းချစ်မိသွားတာနေရောငါ့ကိုပြန်ပြီးတော့ချစ်နိုင်မလားယင်ချဲစီကတုံ့ပြန်တန်းကိုသူမကြားရှာပါသူကတော့စကားတွေဆက်ပြီးပြောတယ်ချဲကိတ်ခွဲပြီးတဲ့ကတရုတ်စကားပြေးလေအနာကိုမသွားရသေးတာပါတကယ်ချင်းတွေနဲ့စကားပြောနေတာအနည်းငယ်ကြာသွားတယ်တတန်းကိုလည်းတမင်အမြင်ကပ်ပြီးတော့ပြစ်ထားလိုက်ခြင်းအခုမှဒီနေရာလေးကိုသွားလိုက်တယ်သူမအဲ့ဒီနေရာလေးကိုရောက်သွားတော့သူမအံ့ဩပြီးတော့နာကျင်သွားရတယ်တတန်းကချယ်ရီဦးကိုဖတ်ပြီးတော့ချစ်ခွင့်ပန်းနေတယ်သူမမရှုံနိုင်လောက်အောင်ဖြစ်မိတယ်တတန်းကအကြာကိုမြင်စေခြင်းလေသူမကိုဒီနေရာခေါ်ခဲ့တာလားပြီးတော့ချယ်ရီဦးကိုလည်းသူမကိုပဲဝက်ခိုင်းတယ်လို့ပဲဝက်ခိုင်းခဲ့တာလားသူမတွင်းနေရင်တဲမှာစုနေလာတယ်နေလှုပ်ရှင်းလိုက်တာတတ်တတ်ရဲ့ငါမှတော့နေလေငါပေါ်ခန်းစားချက်ရှိနေတယ်ဆိုရက်စည်းစိတ်နဲ့ပဲရှင်ခုန်နေရတာခုတော့သူမဆက်ပြီးတော့မခန်းစားနိုင်တော့ပဲဒီရဲ့နေရာလေးကနေပြေးထွက်လာတယ်သူမပြေးလာတာမြင်တော့သူမရဲ့တငယ်ချင်းနှစ်ဦးကချုံမောက်မိတယ်ဟဲ့ချင်းဘာဖြစ်လာတာလဲဘာလို့ငိုနေရလဲငါဒီမှာမပြောချင်ဘူးငါရင်သွားရအောင်သူမတို့တော့ဘသူကိုမှနှုတ်ဆက်မနေတော့ပဲချဲအိမ်ဘက်ကိုကူးလာတယ်ချယ်ရီဦးကသူမမျက်လုံးစုံလေးကနေရှောင်းဆုံးချင်းပြေးထွက်သွားတော့ကိုမြင်လိုက်ရှာပြီးကျင်းခဲ့ပြီးတော့ကောင်းကျစ်စွာပြုံးလိုက်တယ်တတန်ကသူပြောချင်တာတွေပြောပြီးသူမကိုပဲပခုံးဘက်ကိုဆွဲလေဖို့အလုပ်သူမရှက်ဟန်ဆောင်ပြီးတော့ထွက်ပြေးခဲ့တယ်ချဲနေအောင်လေချဲသူမထွက်ပြေးသွားတာကိုကြည့်ပြီးတတက်မှာပြုံပြုံချင်းကြံခဲ့တယ်ရှက်သွားအောင်ဖြစ်မယ်သူကပွဲဘက်ကိုပဲပြန်လာခဲ့တယ်ဟေ့အောင်တတက်ချဲဘာဖြစ်သွားလဲ
သူ့အိမ်ပြန်သွားပြီးတော့ချုံမီနဲ့မေဝလည်းပြန်သွားတယ်အေးဟုတ်တယ်ကွာမင်းဘာပြောလိုက်လို့လဲဟဲသူနဲ့ရှောင်းလေးကမေတော့ तू ကလည်းအိုင်တင်ခံပြီးမပြောသေးပါပြီးတော့မှရှက်သွားတာဖြစ်မဲ့ငါဖွင့်ပြောလိုက်လို့လေဟာဟေးအောင်တကယ်ကြီးလားကွာအေးကိုကွန်ကွာตาကြီးအခုတော့ဖွင့်ပြောပြီပေါ့တတန်ကတော့ပြောလို့တာနေပါတယ်ချင်းပြောလေဟာနေပါလို့ငူနေရတာလေအခုမှပဲစောစောကဖြစ်သွားတဲ့ကိစ္စတွေကိုအသေးစိတ်ပြောပြလိုက်တယ်ဘာဒီကောင်ပါလို့ဒီလိုလုံးရတာလေငါအခုသွားရှင်းမယ်ဟဲ့မေဦးစိတ်ထဲအောင်အဲ့လိုမျိုးပွဲသွားကြလိုက်မယ်ဆိုရင်အကုန်အရှိန်ရှားနိုင်ပဲချဲဘလို့ဖြစ်ချင်လဲအရှင်မေးကြည့်ချုံမြင်ပြောတာလေးမှန်နေတာမို့မေဦးကစိတ်ကိုရှော့ချပြီးတပြေတစ်ချက်ကိုသာပြပြင်းလေးချလိုက်တယ်ချဲနေဘလို့လုပ်မလဲပြောငါဘာမှမလုပ်ချင်ဘူးသူနဲ့လည်းမပတ်သက်ချင်ဘူးငါဒီအတိုင်းလေးပဲနေမယ်သူရှိမှမသိကြအောင်စောင့်ထားမယ်အေးမချင်ရဲ့တတန်စိတ်ထဲမှာတော့ချဲသူ့ကိုရှောင်နေတယ်သူဖွင့်ပြောတာကိုပဲစိတ်ဆိုးသွားလားမသိဒီနေ့တော့အလွတ်မပေးပဲနည်းနည်းချင်းဆိုင်ပြီးတော့ရှင်းမယ်လို့တီးထားတယ်အတန်ပြီးတော့တတန်ကလည်းကော်ရီတာဘက်အရင်ထွက်ပြီးချဲထွက်လာကိုစောင့်နေလိုက်တယ်ခဏကြာချဲထွက်လာတော့သူဘာမှပြောမနေပဲလက်ကနေဆွဲပြီးတော့ခေါ်လာလိုက်တယ်ချဲလည်းရုတ်တရက်ကြီးမို့ကြောက်တောင်းလေးပါသွားတယ်အနောက်မှတတိဝင်လာပြီးတော့ဟဲ့မင်းတတန်လှုပ်ဆန်းဒါပါလို့တာလေချဲအတင်းရှုံးပြင်ပဲသူကလှုပ်မပေးပါငယ်ငယ်လေးလိုက်ခဲ့ချင်းမဟုတ်ရှင်ငါပွေ့ပြီးတော့ခြိသွားမှာနော်ရှေ့ကိုသွားနေရှင်မှရပ်ပြီးသူမဘက်ကိုပြန်လဲခြင်းကပြောလိုက်တဲ့သူရဲ့စကားတွေကြောင့်ချဲမှရှုံးနေရှင်မှငြင်းကြသွားတယ်မငြိမ်လို့လည်းမရှဒီကပြောရင်ပြောတဲ့အတိုင်းလှုပ်တတ်တယ်ဆိုတော့သူမအသေးဆုံးတကယ်ပွဲကြည့်သွားမှဖြင့်လူတွေအများကြီးအဆက်ကွဲနေအောင်မေအခုလိုခေါ်လာခဲ့တာတော့ကွက်ကြီးနဲ့လုံနေကြတာတတန်သူ့ရဲ့ကာနာကိုရောက်တော့သူမကိုလှုပ်ပေးပြီးတော့သူတီးကျင်တာတွေကိုမရှောင်မကမိပါတယ်ချဲနေငါ့ဘာလို့ရှောင်နေရလဲချဲအားမဖြေပါချဲငါမင်းနေရလေဟာမွေးနေ့ပွဲမှာသူပါလုပ်ခဲ့လေတည့်ရသားနဲ့သူမကိုယခုလိုမင်းလာတော့ချဲရှင်ထဲမှာဖြင်းကနေဖြစ်သွားတယ်နေပါလို့မသိကြအောင်စောင့်နေရလေမင်းသက်တဲ့နေရဲ့မွေးနေ့ပွဲတော့ငါချယ်ရီဦးလိုမျိုးဘွေးလာခိုင်းပြီးတော့တတ်မဲ့အဆက်ခေါ်ခွဲတာမဟုတ်ဘူးလားငါရှိမှနေတော့ပွေဖက်ပြီးတော့ချစ်ခွေပန်နေတာငါဒီမျက်စိနဲ့မြင်ခဲ့ရလေအဲ့ဒါနဲ့ငါ့ကိုခေါ်ပြီးတော့တက်လောက်ကြမလားနေရငငယ်တွေကငါ့ဘောအခုလိုမျိုးစိတ်ဒုက္ခပြီးနေကြပဲဒေါသတကြီးနဲ့ပြောဆိုနေတဲ့ချဲရဲ့စကားတွေကိုသူဘာမှနားမလည်တော့ပါနေပါရီပြောနေရလဲချဲရဲ့ချယ်ရီဦးကရောဘယ်ကနေပါလာရတာလဲနေပြောနေရတဲ့ငါဘာတခုမှမသိဘူးနော်တီဗီသားကိစ္စတစ်ခုကိုဖြောင်းလေနေတဲ့တက်တက်ကိုပဲချဲစိတ်ပြက်လာတယ်တော်ပါတော့မင်းတက်တက်ရင်ငါ့ကိုချက်ပြီးတော့မစားနောက်ပါနေတော့မဟုတ်ဘူးချင်နေမားနေပြီငါမွေးနေတော့ငါချစ်ခွေတောင်းခဲ့တာနေကိုပါဟာနေအခုပြောနေတာငါဘာတခုမှမသိဘူးနော်ငါထင်တာကလေနေငါ့ကိုရှောင်နေတာငါဖွေးပြောလိုက်လို့စိတ်ဆိုးသွားတယ်လို့ထင်နေတာတော်စမ်းမှာဘာငါ့ကိုချစ်ခွေပန်တာလဲအပူရင်လာပြီးတော့ပြောမနေစမ်းပါနဲ့ငါအခုငါဖေတငယ်စင်းရဲ့သားနဲ့စီဆက်တော်မှာနေငါဘွားကိုလှပြီးတော့မရှုပ်ပါနဲ့တော့ငါတို့မတိခဲ့ကြားသလိုပဲနေကြရအောင်ချေးရဲတန်မှာပြောရင်တိတ်ဝင်သွားတယ်တကယ်တော့ပါစိတ်ဆက်မဲ့သူမှမရှိတမင်ပြောလိုက်ခြင်းမှာဒါပေမဲ့ယခုပြောလိုက်လို့သူမဘွားကအကျိုးနောက်တဲ့ကြောက်ရောက်သွားမယ်လို့ဘယ်သူမှသိမှာလဲမရဘူးချင်းနေဘသူနဲ့မှမစိတ်ဆက်ရှာဘူးနေငါ့ကိုပဲချင်ရမယ်လာကားပေါ်တဲ့တတကအချဲကိုပဲကားပေါ်မရမကအတင်တက်ခိုင်းပြီးတော့သူတို့ပိုင်နဲ့ညတကောကအချက်လင်းစီကိုမောင်းထွက်လာတယ်ချဲကတလန်လုံးသူမကိုလှုပ်ပေးဖို့အေးပြန်လိုက်ဖို့ပြောပြီးမြဲသူကခရီးမဆိုင်စွာနဲ့ပဲဒီရဲ့နေရာကိုခေါ်ဆောင်သွားတယ်တတက်ရဲ့နေခုပဲကိုသွားနေရလေငါတို့မိဘတွေစိတ်ပူနေလိမ့်မယ်ကားရှက်လိုက်ပါသူမဘယ်လိုပဲပြောသူကလုံးဝကိုမှကားရှက်မသေးပါသူမကိုရင်မောလာတာကြောင့်အိပ်ပျော်သွားတယ်တတန်ကားမောင်းနေချင်းချေရဲ့မျက်နှာလေးကိုငုံကြည့်ပြီးတော့စိတ်ထဲမှာလည်းမကောင်းတောင်းပန်မိတယ်တောင်းပန်ပါရဲ့ချေငါဒီလိုမှမလုပ်ရှင်နေ့ကိုဆုံးရှုံးရမှာဆိုလိုပါချေကစိတ်ဆက်တော့မယ်လို့ပြောတော့သူအခုလိုလုပ်ဖို့ရွှေချိန်လိုက်မိတယ်သူကားမောင်းနေရှင်တဲ့တပတ်ကဖုန်းကိုယူပြီးတော့မမေးစီကိုလှမ်းပြီးတော့ဆက်တယ်ဒေါ်မာလာဖုန်းလာတဲ့ကြာရွှေအေကန်တွေကိုပဲလာပြီးတော့ဖုန်းကန်လိုက်တယ်ဟယ်လိုတာမမေတာချစ်ကိုခိုးပြေးသွားပြီအဲ့ဒါချင်းအိတ်ကိုသွားပြီးတော့ပြောပြပါဦးနော်ဘယ်လိုတာမင်းပါရီရှာလို့နေရလေတာရဲ့တာချစ်ကိုချစ်တယ်ဆိုရင်မမေကိုယ်တိုင်
မိသားဘာသာပဲလိုက်ပြီးတော့တောင်းရန်ပေးမှာပေါ့တာရဲ့မဟုတ်ဘူးမေဒါအခုလိုလုံးမဖြစ်မှာမို့လို့ပါဒါတောင်းမိမှာရနော်တတန်ဖုန်းကိုချလိုက်တယ်ဟယ်လိုဟေ့တာဟောဖုန်းကျသွားပြီဒီကလေးနဲ့ခတ်လိုက်တာကွယ်မနေ့ကျတော့ကိုငါဘယ်လိုပြောရပါမလဲမျက်နှာပူစရာတွေတော့ဖြစ်တော့မှာပဲဒေါ်မာလာကတပြင်းသာချနေလိုက်တယ်ဖာတဆိုးသားလေးမို့ငငယ်ကလေးကအလိုလိုက်ထားတော့သားလေးကနေနေတော့တဆူတော်လုံးချင်နေဖြစ်ပြီးမှတော့မတန်နိုင်မိဘတို့ဝတ္တရားရှိတဲ့အတိုင်းလှုပ်ပေးရမှာပဲခြေအနေငယ်အိပ်ပျော်ပြီးနိုးလာခဲ့တယ်ငိုထား၍ကျင်းဆက်နေတဲ့မျက်လုံးတွေကိုအားရှုပ်ပြီးဖွင့်ကြည့်လိုက်တော့သူမရှိနေတဲ့နေရာကသူမတရိတ်ချောင်မိတယ်ဘေးကိုလှည့်ကြည့်လိုက်တော့တတန်ကခုံပေါ်မှာထိုင်ပြီးသူမကိုဆူဆူဆဆကြည့်နေတာနဲ့စုံမိတယ်နေငေါ့ဘာလုပ်လိုက်တာလဲတတန်ခြေအနက်တကြားနဲ့မိလိုက်တယ်ဘလက်ပဲသူကနေမှလဲသူ့ပုံကိုလည်းကြည့်အောင်အပေါ်ပိုင်းကအင်ကြီးမှမပါတာအင်ကြီးဆိုသူမကိုပေါ်မှာတခုခုထူးဆန်းနေတာကိုသတိထားမိတယ်တတ်လူရှုံးမှာကောင်းနှာဘူးနေငေါ့ဘာလုပ်လိုက်တာလဲမေလဲမေငွာလင်းကိုချင်းကိုကြည့်ပြီးတော့တတန်ကရှည်ကျင်စိတ်တွေကိုမနေထင်ထားရှာတယ်သူရဲ့အင်ကြီးသူမကိုဝေးပေးထားလိုက်တာအလုတော့ဖြစ်တာပဲသူစိတ်မထိန်နိုင်ပဲအတန်ထက်ပြီးတော့တစ်ချက်တော့ရှိမိသွားတယ်နေငေါ့လှောင်နေဟုတ်လားဟာမဟုတ်ပါဘူးမလောင်ပါဘူးနေရလေနေထင်တာတွေပဲစွပ်ပြောနေတယ်အခုနေရဲ့ပုံစံလေးကဥရားစရာကောင်းနေလို့ငါနေနဲ့ရှိမိသွားတာပါတိတ်ဆန်လူရှုပ်မှာနေငါနေငေါ့ဘာလုပ်လိုက်တာလဲပြောစမ်းခြေကငိုနေရကနေရှုပ်တဲ့သူ့ကိုကြည့်ရတဲ့ကောက်ပေါတော့သူ့မမနေကိုမှရှောင်နေရတယ်သူဟာရှောင်ရင်သူမအနာကိုရှောင်တူခတ်သွားပြီသူမကိုဖက်ချုပ်ပြီးတော့ကတင်ပေါ်ပြစ်လင်လိုက်တယ်ရှုပ်တရက်မို့ချိန်မျက်လုံးလေးပြူပြီးတော့ထိတ်လန့်သွားတယ်ပြီးတော့ချိန်ရဲ့ကိုပိုင်နေရာလေးကိုမာနေတဲ့အရာတခုလာထောက်ထားတာကိုပဲခြေခန်းစားမိသွားတော့မျက်နှာမှာချက်ချင်းရှင်းတက်လာတယ်ခြေမျက်နှာကိုကြည့်ပြီးတက်တက်မှစားကျင်လာတဲ့စိတ်တွေကိုဘလို့မှထိန်းလို့လည်းမရှောင်ငါဘာလုပ်လိုက်လဲနေသိကျင်တာလားငါမပြောပြတော့ဘူးလက်တွေ့လုပ်ပြမယ်လေဘလို့လဲသူစကားရိပ်များကြတော့ခြေမှာစတီးတွေကတပြက်ပြက်ထားလာရှာတယ်။မှာဘူးကောင်နေမရှုံးပါနဲ့နော်။ရှုံးမှာတော့မဟုတ်ဘူး။ချင်းရလေငါနဲ့ကိုချစ်လို့ပါ။ခြေကအတင်းကိုမှရှုံရင်သူ့ကိုဖယ်ထုတ်တယ်။တတန်ကလည်းအလင်းစလုံးသူမကိုဘွားဖိလိုက်ပြီးတော့သူရဲ့စိတ်တွေကိုပဲထိန်းချုပ်လိုက်ရှာတယ်။သူမကိုလက်မထိန်ရသေးပဲသူဘာမှမလုပ်ပါ။ရှခုလေသူမကိုစားကျင်ရွှေသားရှခုလိုပြောနေခြင်းမှာရှုပ်တရဲ့ချိန်ကငိုချလာတယ်။လူရှုံးပါကြီးငါရှက်နုထွတ်လေးဘဝကိုဖျက်ဆီးခဲ့တဲ့အကောက်ကြီးနေကိုမုန်းနေဟာချစ်ရဲ့မငုပါနဲ့ငါရှုံးမှာတော့မဟုတ်ပါဘူးဒီလိုမှမလုပ်ရင်ငါတို့ဆုံးရှုံးရမှာစိုးလို့ပါမငုပါနဲ့တော့ချေသူချော့လေချေကပို့ပြီးတော့ငိုလေသူအကျဉ်းမရှောင်ဖြစ်နေရဲ့အစုံချေနေအငုံမတိတ်ရင်ငါကျင်းဖြစ်မှာနော်သူရှခုလိုပြောမှာပဲသူမကအငုံကြည့်ခနဲ့ရှက်ပြီးတော့သူ့ကိုပဲပြူကြောင်လေးပြန်ကြည့်လာတော့မို့သူ့မှာတနာသွားရတယ်မငုံနေတော့နော်အခုလောက်ဆိုရင်မိလေနေအိမ်ကိုသွားပြီးတော့နားဖောက်ပေးနေလာပြီငါတို့မနေ့ပြန်ဆိုရင်အိမ်ပြန်ကြမယ်ငါနေအင်ကြီးတွေရှော့ထားပြီးရသေးလားမနေ့ပြန်ပြန်ဝင်လို့ရှာအခုတော့ငါစားစရာတစ်ခုခုလုပ်ပေးမယ်နော်ခြေကဘာမှပြန်မပြောသူမလူလဲလဲနေရှာအောင်ဆိုပြီးတော့သူအခန်းထဲကနေပဲထွက်လာခဲ့တယ်သူတို့နှစ်ဦးကအိမ်ပြန်လာတယ်လက်နှရှားလုံးကားပေါ်မှာဘာစကားမှလည်းမပြောဖြစ်ခြေကတော့ဖေဖေနဲ့မေမေကိုဘလို့မျက်နှာပြန်ရမလဲလို့သာတွေးပူနေတယ်အိမ်ပြန်ရောက်တော့ဖေဖေနဲ့မမေကအပြုံးတွေနဲ့စီကြိုတယ်အန်တီမာလာလည်းရှိနေတာမို့ချဲမငုံမိအောင်ပဲထိန်းထားလိုက်တယ်ဦးနဲ့အတီနေချင်းတောက်ခွင့်လို့ပါနော်မမေလည်းတောက်ခွင့်လို့ပါကဲပါသားရဲ့ပြီးခဲ့တာတွေလည်းပြီးခဲ့ပြီပဲပြန်ပြောမနေပါနဲ့လက်ရှိအချိန်မှာပဲအကောင်ဆုံးဖြစ်အောင်ရှေ့ဆက်ကြတာပေါ့ဒေါ်နေချေပြောတော့ဒေါ်မာလာကတားလေးအတွက်ကျမလည်းကြောင်းမှန်ပါတယ်ခလေးနှစ်ယောက်ရဲ့မင်္ဂလာပွဲကိုတားရှိဖြစ်တဲ့ကျမကပဲအကောင်ဆုံးဖြစ်အောင်လို့စီမံပေးပါမယ်ဟုတ်ပါပြီရှင်စကားဝိုင်းထဲမှာချေရဲ့ဖေဖေကတော့ဘာမှဝင်မပြောတမီးကိုနှမျောလို့လားမသိစကားပြောလို့ပြီးတော့ချေကမမေချေအခန်းထဲသွားကြလို့အဒီမာလာချေကိုခွင့်ပြုပါအောင်အေးပါဝဲအေးပါချေကမမေတို့ကိုနှုတ်ဆက်ပြီးတော့အပေါ်တက်ကသူ့ရဲ့အခန်းထဲကိုပဲဝင်လာလိုက်တယ်တတန်ကတော့သူ့တစ်ချမ်းမှလှည့်မကြည့်သွားတဲ့သူမကိုစိတ်ထဲမှာပဲကြီးမှတ်ထားလိုက်တယ်တွေ့အောင်မယ်မင်္ဂလာဦးညကြမှာတတန်ကကိုအတွင်းထဲကိုသဘောကျပြီးတော့ပြုတ်လိုက်မိတယ်ချေသူမအခန်းလေးထဲမှာတေးစိတ်ငေးမိုင်းနေတယ်သူမသာစီဆက်ကြောက်မယ်လို့မပြောဖြစ်ခဲ့ရင်
သူမရှခုလိုမျိုးစောစောဆွေဆွေအိမ်တောင်ကြက်ရမှာမဟုတ်အညွတ်တလူလူနဲ့ပွေလန်းနေရမယ်သူမရဲ့လူငယ်ဘဝလေးကယခုတော့သူမယူကြုံမရစွာနဲ့ငုံမိတယ်သူကတော့ဓာရီတွေးနေမှာမဟုတ်တခြားမိမတယောက်ကိုချစ်ခွေးပန်ထားပြီးမှသူမယခုလိုမျိုးအတင်းခုပြေလို့ပို့ပြီးတော့လေခက်ရခက်တယ်သူမတယောက်တည်းအတွဲလို့နေတော့အခန်းတကာခောက်တန်တဲ့အတူသူမတငယ်ချင်းတွေရဲ့အတန်ကိုကြားလိုက်ရတယ်ချေရီချေတကားဖွင့်ပေးပါဦးသူမအခန်းတကားကိုပဲအပြေလေးတောင်းဖွင့်ပြီးသူမတငယ်ချင်းတွေကိုလည်းတွေ့ရောပွေဖက်ပြီးတော့ငိုရှာမိတယ်မေဟုချိုးမြေမေဟုနဲ့ချိုးမြေမှာသူမတို့ကိုဖက်ပြီးငိုနေတဲ့တငယ်ချင်းမလေးကြောင့်အထိတ်တလန့်ဖြစ်သွားရှာတယ်ချေဘာလို့ငိုရတာလဲချေရဲ့လာအခန်းထဲအရှင်ဝင်ရအောင်သူမတို့ချဲကိုခေါ်လာပြီးတော့ကတင်ပေါ်မှာထိုင်စေပြီးခြေချောင်းကုတ်စင်ကိုမေးတယ်ချေလည်းဖြစ်သမျှရှက်ရှက်နဲ့ပဲပြန်ပြီးတော့ပြောတယ်ချေပျော်ပြောလို့လည်းပြီးရောဆက်ဆက်တိမခံတဲ့အမေကထပြီးတော့ပောက်ကွယ်တယ်ဒီကောင်မင်းတက်တဲ့ငါတို့တငယ်ချင်းကိုအနာကြည့်ရဲပေါ့ရီစာစကားပြောတော့တခြားမိမကိုပြောပြီးခိုးပြေတော့ငါတို့တငယ်ချင်းလေးကိုခိုးပြေတယ်လှုပ်ရှက်လိုက်တာတွေ့မယ်ငါနဲ့အခုတွေ့မယ်မေဦးမှာအရန်ဒေါသထွက်ပြီးတွားရှင်းမဲ့အလို့ချုံမြေမှာမနေကိုမှဆွဲထားရှာတယ်ချင်ရတော့ငုံနေစေပါဟဲ့မေဦးစိတ်ထင်တာရှောက်မလို့နဲ့နေရလေတေချာစဉ်းစားပါဦးချေပြောတဲ့စကားအရာဆိုရင်မွေးနေ့ဝယ်ညာကိစ္စဟိုမိမချယ်ရီဦးကတမင်ကလုံးဆန်တာဖြစ်ရမယ်သူကတက်တန့်ကိုအထက်တန်းကြရတစ်ဖက်သက်ကြိတ်ပြီးတော့ကြိုက်နေရလေချုံမြင်ပြောမှမေဦးကလည်းစဉ်းစားပြီးချင်ရလေးကိုနေရကရှက်သွားတယ်ဟုတ်ပါမလားဟဲ့နေရလေးဘာလို့မဟုတ်ရှောက်မှာလဲငါမိုက်လွဲခဲ့တယ်ဆိုတာနင်တို့သိတာပဲချုံမြင်ပြောတာဖြစ်နိုင်တယ်ချင်ရဲ့ဒီမိမတက်တန့်လားခဏတက်ချင်နေတာငါတို့လည်းသိနေတာပဲတက်တန့်ကအဖက်မှမလုပ်တာအေးဟုတ်တယ်နော်ဒီတော့မှချင်လေမျက်လုံးလေးကလေးနဲ့စဉ်းစားမိတယ်တက်တန့်ရှင်လက်ရှိနဲ့ရေးထားတဲ့ကယ်လရီပါတဲ့ဒီစီပန်းတွေလည်းသူမရှားခဲ့တာပဲဒါဆိုတက်တန့်ကသူမကိုတကယ်ချစ်တာပေါ့သူမအတွင်ပြုံမိတယ်အမလေးအခုမှပဲရွှေနှုတ်ခမ်းလွာကအပြုံးပန်းနေဖွင့်တော်မူတယ်မေဦးတော့နေမစားနဲ့မေဦးကစစ်စနိုးလေးနဲ့စားတော့ကျဲကနှုတ်ခမ်းလေးဆိုပြီးတော့မျက်စောင်းထိုးတယ်အခန်းထဲမှာသူမတို့ရဲ့ရှိတန်တွေပြည့်နေသွားတယ်အခန်းပြင်ကနဲ့အခြေအနေကိုနားထောင်နေတဲ့ချင်ရဲ့မမေကရှခုံးမှပဲတပြင်းကိုချနိုင်နေတက်တန်တယောက်ခြံထဲကဂျန်ပေါ်မှာထိုင်နေတော့သူ့ရဲ့တငယ်ချင်းတွေကရှောင်လာတယ်ဟဲ့အောင်တက်တန်ဟာမင်းတို့ဒီနေ့ကြောက်မသွားဘူးလားအေးမင်းစီလာခြင်းလို့မသွားတာငါတို့ကောင်မလေးတွေပါတယ်သူတို့ကချစ်စီသွားကြတယ်ဘာလာလို့တာလဲမင်းတို့ကဒီကောင်လေးဘာလို့လာလဲသိပေမဲ့တမင်မေးလိုက်ခြင်းတည့်ရတာလဲကွာအပူတွေလုံးမနေနဲ့ဘာတွေဖြစ်သွားတာလဲပြောပြစမ်းမအောင်ဘာတွေဖြစ်သွားတာလဲဆိုတော့မင်းတို့မြင်တဲ့အတိုင်းပဲဟာအဲ့ဒါတော့မင်းပြောမှလားကွာငါတို့သိကျင်တာကချစ်ကိုချစ်ခွေးပိုင်ထားတာလေပြောသေးတယ်အခုဘာလို့အတင်ခုပြေးသွားတာလဲသိကျင်တာဒါအကြည့်လို့ကွာတတန်ဝင်းနေညကချင်တဲ့လူမှာပြီးတော့ချေရီဦးကိုပဲရီစာစကားပြုံမိရာကနေချင်အားသူ့ကိုရှောင်နေတာသူ့ဘေတငယ်ချင်းရဲ့သားနဲ့စိစက်တော့မယ်လို့ပြောလို့ချဲကိုအဆုံးရှုံးမခံနိုင်လို့ခိုးပြေးခဲ့တာဖြစ်ကြောင်းကိုပြောပြလိုက်တယ်တတန်စကားဆုံးတော့ရှောင်နေကဒီချယ်ရီဦးဆိုရမိမရှော့တွက်လို့မရဘူးဒီပုံစံအတိုင်းဆိုရင်နောက်လေမင်းတို့ကိုတန်နီနီနဲ့တောက်ရှက်လာနိုင်နေနော်ငါလည်းအဲ့လာပဲစဉ်းစားနေတာမင်းသိကြောင့်ဂယူးဆိုင်မှာရှာမယ်ကွာအေးပါကွာဒါနဲ့မင်းတို့ရဲ့မင်္ဂလာရက်ကတတ်မှတ်ပြီးပြီလားအေးလာမင်းအပတ်ချင်းမှာမင်္ဂလာဆောင်မှာဖိတ်စာဝေတဲ့နေ့ကျမင်းတို့ကုညီကြောင်းကုညီမှာပေါ့ကွာဒါဆိုငါတို့ပြန်တော့မယ်အေးဒီနေ့ချိန်နဲ့တတန်ကမင်္ဂလာဝင်းဆောင်သွားရွှေမဲ့နေဖြစ်ပါတယ်လက်ဝဲရတနာအကြံကတော့တတန်းမေမေကရတနာဆိုင်ကြီးဖွင့်ထားတာမို့ပူစရာမရှိပါချင်းဒီဘလိုပုံစံလေးကြိုက်လေရွှေကြည့်လေမင်္ဂလာပွဲဝင်းဆောင်ဆိုင်နေမှာဒီဇိုင်နာအမကမရှုံးနိုင်တဲ့ဝင်းဆောင်ဒီဇိုင်းတွေကိုပြတယ်ချေကအတော့စကားသိမ့်မပြောစိတ်ဆိုးမပြေသေးဘူးလို့ထင်ပါတယ်ချေလည်းဝင်းဆောင်ရွှေနေရှင်တနေရာအရှောင်းမှာသူမမျက်လုံးလေးကဝင်းလန့်သွားတယ်အမဒါလေးသဘောကျတယ်သဘောကျတာတွေ့ရနဲ့သူ့တော့မတိုင်မြင်ပဲဒီဇိုင်နာအမကိုတန်းပြောတယ်ဘာပဲဖြစ်ဖြစ်သူမပြောရင်ပဲသူကျင်နေပါပဲညီမလေးကအမြင်ရှိလိုက်တာဒီဝစ်ဆောင်ဒီဇိုင်းလေးကမမတိချစိတ်နေပြီးတော့ဖန်တီးထားတာညီမလေးနဲ့ဆိုရင်အရန်လာမှသိကြတယ်ဒီဇိုင်နာအမပြောလို့သူဝစ်ဆောင်ကိုကြည့်ပြီးတော့အတော်လာတယ်လို့မြင်မိတယ်ဂါဝေလေးကလက်ရှိလေးကိုမှစာဖောင်းကြွလေးတွေနဲ့ဖြစ်ပြီးအောက်ပိုင်းမှာတော့ကကဖောက်ဖောင်းကြောင်လေးတွေနဲ့တေချာအနုစိတ်ကိုမှပုံဖော်ထားတာမှန်သိတာတယ်
ဒါလေးပဲယူလိုက်မယ်နော်အမကြိုက်တာတွေ့ပြီမို့ဒီဝိစုံနေလိုက်ပဲမဲ့သူတို့သားဝိစုံကိုလည်းဒီအမားကပဲရွှေ့ပြီးတယ်ဝိစုံတွေကိုအပူအလိုမရှိဝင်ကြည့်ပြီးကျင်းတဲ့ပြင်ဆိုမှနှစ်ယောက်သားဆိုင်တွေကထွက်လာတယ်ပြီးရနဲ့ဖိစာအပ်ဖို့ဖိစာရှိုက်တဲ့ဆိုင်ကိုတွန်းရပြန်တယ်တတန်ကတော့ကြားသူကိုပိုင်ဆိုင်ရှာတော့မှာဖို့အလုံးပြောရွှင်တက်ကြွနေသလောက်ချဲကတော့သူ့မျက်စောင်တထူထူနေပါချစ်သူနှစ်ဦးကိုပဲတစုံတယောက်ကမျက်ကြည့်မပြတ်လိုက်ပြီးစောင့်ကြည့်နေတယ်ဆိုတော့ကိုသူတို့နှစ်ယောက်ကသတိမထားမိနေတော့ပျော်နေကြတယ်ပေါ့လေနေတို့ဖြစ်စေခြင်းတဲ့အတိုင်းငါဖြစ်ခွင့်မပေးနိုင်ဘူးချယ်ရီဦးမှာသူတို့ပြောနေတာကိုမြင်ရလေရှင်တွေကအပူမီးတွေကလှိုက်စားလာလိဖြစ်ပါတယ်တန်ထက်ကိုငါမှမပိုင်ဆိုင်ဆိုင်ဘသူမှမပိုင်ဆိုင်စေရဘူးလို့ပြောပြီးကောင်းအရှိန်နဲ့မှာပြီးဖေးစာရှိုက်တဲ့ဆိုင်တွေမှာထွက်လာတဲ့ခြေနဲ့တတန်းကိုပဲခွင်းတိုက်တယ်သို့ပေမဲ့တတန်းကသတိချမိပြီးခြေကိုတစ်ဖက်ကိုပဲအမြတ်တော်ကလူလဲအမြတ်ရှောင်လိုက်တယ်သို့တော့ကားရှိန်ကပြင်းထန်လွန်းလာကြသူ့ဘယ်ဘက်လက်ကိုကားနဲ့ပုမိသွားပြီးအသက်ဘေးကတည်တည်လေးလွတ်သွားခဲ့ရတယ်ချယ်ရီဦးမောင်းလာတဲ့ကတော့အရှိန်ထိမရတော့ပဲဓာတ်တိုက်ကိုခွင်းဆောင်ကလူရတော့နေရာမှာပွဲချင်းပြီးတိတ်ဆုံးသွားတယ်ခြေကတော့စိုးရိမ်စိတ်များစွာနဲ့တတန်းစီအပြေးသွားပြီးပွေးတူပြလိုက်ရတတန်းနေပါမှမဖြစ်ပါဘူးနော်ငါပါမှမဖြစ်ပါဘူးခြေလက်ကိုပူးမိသွားရုံလေးပါနေမငိုနေတော့နော်ဘလို့လုပ်ပြီးတော့မငိုပဲနေနိုင်ပါလေကာကြီးကမြို့ဝင်ပြီးတော့ကြိုက်တော့မလို့လေငါအရှက်လက်သွားတာမငိုပါနဲ့ဆိုကွာနင်းကိုရာမြင်ငါနှလုံးသားကနာရဲကွာမငိုနဲ့နော်ငိုမှာပဲဘာလဲအလောက်ကြီးငိုနေတာငါစိတ်ပူလို့လားပူတာပေါ့ဟဲ့ဒါဆိုချစ်လာရင်ချစ်တယ်မချစ်ပါဘူးနင်းတော့မဆိုင်တာတွေလာပြီးတော့မိမနေနဲ့ငိုတန်လေးနဲ့ချစ်စရာကောင်းအောင်ပြောနေတဲ့ဒီကောင်မလေးကိုတကယ်ပါကျွန်တော်အသက်ချက်ကိုမှပူပြီးတော့ချင်ရပါတယ်ချယ်ရီဦးကတော့အပူမီးများစွာနေတာဘဝဆက်ကိုတင်သွားရှာတယ်ဒီနားမှာလူနာတင်ကားတန်တွေကဆူညံသွားခဲ့ပါတယ်မသေးကောင်မပြောက်ကောင်သားတို့ရဲ့ဟုတ်ပါမမမာလာရဲ့ကန်တီပြီလို့ပေါ့မဟုတ်ရင်ကျမတို့တော့ရှင်သုံးရကြီးရဲ့မမေတို့ကလည်းအခုတမီတို့ဘာမှမဖြစ်တော့ပါဘူးစိတ်လည်းမပူကြပါနဲ့တမီလေးအတွက်တော့စိတ်မကောင်းပါဘူးကွယ်တမတက်တဲ့မီတို့လောင်ကျွမ်းသွားစီတာပဲဟုတ်တယ်နော်သူတို့စကားဝိုင်းလေးကအတွေ့များစွာနဲ့ငြိမ်သက်သွားတယ်မင်္ဂလာပွဲနေ့လေးရှောင်လာပြီဟိုတရဲ့အလားပြန်ကန်နေမှာချိန်နဲ့တငယ်ချင်းရဲ့မိကဲဆရာမတွေရဲ့ရှိရဲ့မမီမေဦးတို့တငယ်ချင်းကိုအလှဆုံးပြင်ပေးရမယ်နော်အရှမ်းလှသွားရင်မမီကိုအာဘားတွေပြီးမယ်အမလီအာဘားတွေတော့မလို့ကျင်ပါဘူးအေးသူတို့သားလေးရဲ့တငယ်ချင်းတွေထဲကတယောက်ကိုပြီးမယ်ဆိုတော့ရှာပြီးဟာမမီနော်အဲ့ကြတော့မရှာဘူးမေဦးလူကိုယူချင်းယူသွားချုံမီရဲ့လူတော့မရှာဘူးဟဲ့ငါလူလည်းမပေးနိုင်ပါဘူးနော်ငါတော့မှဥထားရတာဟဲ့ဩဘာလဲဥထားတာကတကယ်လည်းမရှိပါဘူးအေးညီတို့ဟာလေဆရာကျမမပြင်ပေးခင်ရတာကြွရုပ်လေးလိုပဲလှပေးသားပါနော်မာမီရဲ့စကားကြောင့်ချေရဲ့မျက်နှာလေးကပန်းနီအောင်တန်းသွားတယ်ကဲပြီးပါပြီရှင်ဟဲလှရှင်လိုက်တာချေရဲ့တက်တက်မြင်တော့နေအောင်ပါလေနှလုံးရက်သွားမလားပဲအဲ့လောက်လည်းမမြောက်ပါနဲ့နေတို့ကလည်းဒီရဲစိန်မှာအခန်းတကဖွင့်လာပြီးတော့တတန်ကဝင်လာတယ်သူအခန်းထဲကိုဝင်တာနဲ့မျက်နှာရှာတာကသူ့ရဲ့သူတို့သမီးလေးကရှက်ရှက်ဆက်ဆက်လှမ်းနေတာမို့သူ့မှာအသက်ရှိတော်မှမှားရတယ်တတန်အသက်လေးပါလေးလည်းရှိအောင်မေဦးကပြုံမှတတိဝင်ပြီးတော့သူရှက်ရှက်နဲ့လေပင်ကိုပုတ်တက်ပြီးခမ်းမတွေမှာလူဆုံနေပြီတွားရအောင်နော်အဲ့လိုဆိုပြီးသူရဲ့လက်မောင်းကိုကန်ပြီးတဲ့ခြေကလက်လေးကိုချိန်ပြီးနှစ်ယောက်သားကအတူရှင်တွေထွက်လာတယ်ခမ်းမတွေကိုရှောက်တာနဲ့ပွဲကိုပဲတယောက်လာတဲ့ဧည့်သည်တွေကလက်ခုပ်တွေတီးစားတယ်သူတို့သားနဲ့သူတို့သမီးကဧည့်သည်တွေကိုတဝိုင်းပြီးတဝိုင်းလိုင်းတို့ဆက်ရှင်မင်္ဂလာပွဲလေးကပြီးဆုံးသွားတယ်မင်္ဂလာပွဲပြီးတော့သူတို့သားသူတို့သမီးတွေဟိုတရားလက်ဆောင်စစ်စင်ပေးတဲ့အခန်းလေးထဲကိုပဲတတန်ကချဲကိုပဲခေါ်လာခဲ့တယ်သူစိုးကင်ထားတဲ့ချဲရဲ့လက်ပြားတွေကအေးစက်နေတာမို့သူတစ်ချက်တော့ပြုံးလိုက်တယ်နေဘာရလဲနေကြောက်နေရဲ့ချင်းလို့လေမကြောက်ပါဘူးမကြောက်ရင်လည်းပြီးတာပဲအင်းကြီးချုပ်ပေးမယ်နော်ဘာလို့ချွတ်ရမှာလဲမကြလို့ဒီဝိဆောင်ကြီးနေပဲနေမလို့လားသူပြောမှပဲဝိဆောင်လေးရမှာကိုတတိရှာမိတယ်ရှားတယ်ငါဘာသာပဲချွတ်နိုင်မယ်နေတငယ်ချင်းတွေနဲ့အဖြစ်မသွားဘူးလားမသွားပါဘူးဒီနေ့တနေ့လို့ငါမိမလေးရဲ့အနားမှာပဲဒီမှာအေးပါတတန်းချေရဲ့မျက်နှာလေးကိုကြည့်ပြီးရှင်းကျင်နေတယ်သူကတော့ရှေးကျိုးကန်လေးကိုဝင်လိုက်တယ်
သူရှေကျိုခန်းထဲကိုဝင်သွားမှသူမမှာတပြင်းကိုချနိုင်နေသူမအဝတ်အစားတွေကိုအမြဲချလိုက်ပြီးတပတ်လေးကိုဘက်ကသူမတငယ်ချင်းတွေထည့်ပေးလိုက်တဲ့အဝတ်အစားအိတ်လေးကိုဖွင့်ကြည့်လိုက်တော့ဟင်ဘာတွေလဲအင်ကြီးတွေကအရှမ်းကိုမှဆက်စီကြားနေအောင်မို့ကြည်ရင်နဲ့တော့မှရှက်လာရှာတယ်သူမအင်ကြီးလေးကမြရှက်နေတော့တတဲကရှေကျိုကန်တွေကထွက်လာတယ်ခါမှလည်းတပတ်ကိုတစ်ထဲသာပတ်ထားတာမို့ချဲမှာပို့ပြီးတော့ရှက်လာရှာတယ်သူကချဲရဲ့လက်ထဲမှာကိုက်ထားတာကိုမြင်ပြီးသဘောကျသွားတယ်ဘာလဲအဲ့ဒါလေးဝိမို့လားငါဘာမှမဝိလေကြိုက်ပါတယ်နေနော်ဘာတွေရှောက်ပြောနေရလဲဩတကယ်ပြောတာအဲ့လိုဆိုပြီးတော့သူမအနာကိုတူလာတော့သူမကရှေသွားချိုးလိုက်အောင်မယ်ဒီလိုနဲ့ပဲသူကချဲရဲ့လက်ကိုပဲအမေအရှာဖမ်းယူလာပြီးတော့ချဲရဲ့စပင်လေးတွေကြားထဲမှာတိုးဝှရှင်တဖြည်းဖြည်းနဲ့လေတိုင်လေးစီကိုဆင်ပြီးတော့စုပ်ယူပြီးတော့နှက်ရှလိုက်ပါတယ်ချဲမှာတော့မလုံမရှက်နိုင်ပဲသူပြူသမားတွေကိုနူးနေရှာတာပါဒီနောက်မှာတော့ချဲကလည်းချဲအားသူရှဲချုံမြင်လာတဲ့အခြေပြင်းရှားနေတဲ့အနန်းထီအောင်မှာအသာစီညော့လိုက်ပါသွားခဲ့ရှင်တဲ့ဒီညကိုပဲကုံဆုံးကြရပါတယ်ဒီအခါမှာတော့သူတို့နှစ်ဦးရဲ့ချစ်ချင်းမြတ်တာရဲ့ခရီးစဉ်ကိုပဲစတင်ခဲ့ကြပါတယ်ဟုတ်ကဲ့ပါပရိသတ်များရှင်ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့အချစ်ချူချူအနံပြင်းပြင်းဆိုတဲ့အချစ်ဇလံကောင်းလေးရတော့ဒီမှာပင်ပြီးဆုံးသွားပါပြီ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့ဒီမှာလည်းအချစ်ဇလံကောင်းများစွာကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များအားလုံးကကျမတို့ရဲ့ channel လေးကိုစောင့်မျှော်လို့နားဆင်ပေးပါအောင်ရှင်။